devlakidai. Majeli. Oh, kuai ni lah, lebaran ni buat apa? Ni mana? Wah, lebaran nak apa? Mana sih dia? Oh, lebaran dah lah. Okay. Ah, okay lah. Tapi lebaran dah lah. Oh, kelilian sih lewat. Kau pergi biro, nak cari mainnya mana? Allah. Okay, okay. เออเวลาไม่ชั่วลาบุลุสุดได้ขัดใจเราเอออะไรเราแบบเช่นเราดีดีลาลูกตาเออเราไม่รู้มีเราหรอไปไหนสิดาวเลยเซนัยมาเดนเซนัยมาเดนเดี๋ยวเราไปเล่าหน้าจานะเดี๋ยวเราไปดูยาวดูหน้าจานะเนาะเอาไว้แต่ตัวพี่เอาเดี๋ยวเราชิบเลย ตัวเราชิวเลยนะครับผมออนเดอร์เซอร์กูฮอบบี้เมนูเดียร์นาจาบยาโน่สรุปแล้วเราพี่เดียร์นาจาลูกนะเดียร์เลยไหมไม่ติดยาบุกอ่ะทีละเออแล้วตัวพี่เอาบุตรมาตลาดเขาไปนะเขาเด่นนะตัวพี่เอาเวียมาบุยอ่ะ อยากได้อะไรดีกว่างามมือประกำยาลาพินิมลาโรดิลอไม่ก็เป็นยี่วันนี้จ้าเลยสุรลีตายาวดีแต่เป็นว่าพามิวยี่จีโอ้ยี่จีสาจ้าวเลยป่ะชิมยาวไปเขาเด็ดเนาะโน่นน้ำยาวไปทีเนาะยี่จีสุรายาวดีได้น้ำยาวไปละเขากระ ดิวเวลาว่างกูเวลาดิวไปพี่เอาไว้รักสิเราเลยเอาเด้อเอาไปเด็กเฮสโร่แต่ยาเมนูเนี้ยกี่กว่านี่เราเด็ดเนาะขนาดตายอดมีอยู่เราเยอะเลยเนาะมาโร่โอ้โหเรียกตมีรัวรอดยาเนี่ยมันกี่กว่าวะเนาะเก่งกว่าวะเก็ตเบิกอะไร เก่งกว่าที่แม่ชนเนาะแน่ๆว่ะเฮ้แน่ๆว่ะอีเป๋บาดาพี่นี่ทีรู้ว่าเบี้ยวเสียเนาะทีนี้พุทธบาดาเนี่ยเลยมาดูว่าทีนี้พุทธบาดาเลยไปรู้ว่าเราไม่พูดโลดโต้ขันอยู่เราบาดเนาะเอาเนาะเออรู้สึกว่าแต่แกเลยมาดูว่าเลยแต่แกพุทธบาดาเลยไปเบี้ยวบาดาโกมา ตัวเดียวเราสั่งเจนามโหกูเนาะเพราะว่าเราไม่สั่งเจนามโหดูเพราะว่าเราโกมาเลยตุ้มยูเนาะรู้เอ็ดที่พุทธพยาตัวเราลูรีด้วยไปขอละลูรีด้วยไปขอละสุรคัจจารอคุณเบี้ยวไปสุดเนาะลูรีมาเดียสุรชีร์ไปขอละเดียสุรพาเลสุดเนาะ ลูเดียวกันลูเดียวกูมันตาจานเนี่ยเนาะบ่ลูเดียวบีซีลูเดียวกูโคจานเนี่ยเนาะลูเดียวกันลูเดียวกูมาเลี้ยงจานเนี่ยเนาะบ่เอาละแต่แกเราดูกูอะไรก็ลูกูเดียวมาที่ไอ้เชมินีพี่เนี่ยเดียวโจพี่เนี่ยดูใกล้ด้วยหลังแกอะไรด้วยเอาละเอ้ยแต่ก็มาเลยเนาะเนเน่ลินหาใส่ไปน่าเท่าเนาะ ทำเรื่องเอาถวายเนาะไม่เอาเรื่องเรื่องเนาะยูดีๆก็มาอย่าลืมเลยนะเอาไปสรุปแล้วเนาะเนี่ยกูบอกได้ว่าเราจะชี้เตะไปแบบยาวมันเลยเนาะเขาบอกเนาะตายเอาชี้เตะไปยาวเลยตายเลยเว้ยอาการบอกได้ว่าทำมาเพื่อกว่าอันนั้นทำมาเป็นเรื่องเอาเลยมันไม่บาดเนาะเพราะเรื่องส่วนตัวที่กันนี้พูดได้ว่าตอนนี้พูดเนาะมันดูเอาเนาะเออลูกจะได้ด้วย น้าเท่ามาหรือเปล่าไอ้ตาเราไม่ใช่ภาษาละเฮ้ยดูภาษาละเฮ้ยดูภาษาพี่แม่เลยน้าเท่ามาหรือเปล่าเนาะแต่แกจะรู้งั้นดูภาษาตาแต่แกภาษาเดียดคู่เราไล่เดียบหกูเนาะดูกูได้ภาษาหรือว่าที่พยายามพิเศษอ่ะไอ้เชี่ยเมืองเนาะ ตัวได้บีเอตัวได้บีเลียจีโรจีฮัมมาดูเอาตีดีเนี่ยดูว่าเออตัวได้บีเลียชิบีเอตาสุเลขาจารอตัวเซชั่นนี่ไอ้ดาวจ่าเลยขนาดเว้ย
ตัวเอเชียเมืองขันนะวะเนาะเอเชียเมืองขันเดี๋ยวรู้สุดเลยก็จะตัวน่าเลยอะมาเอเชียเมืองสุดเลยดูฮะแต่เดี๋ยวดูจีจูบเลยเอเชียเมืองสุดเลยดูอาจจะดูจีเล่เขาเดดูเช่นดูจีเล่พี่มาบอกเดี๋ยวดูจีจูบเล่พี่มาบอกเดี๋ยวดูจีจูบพี่เดี๋ยวรู้สุดเลยตัวได้ดีเลยมาพี่นี่เลยเดี๋ยวยี่ยี่เซนเลยดูดีเดี๋ยวเดี๋ยวทุเรียวเอาการเดียวเอาอยู่นี่เอาอยู่นี่อันเดียวสูบชาบีไม่รู้เลยเว้ยแล้วมาข้างในเนี่ยดูเรียชีเดต้าบ่เทียวเทียวนี่เดต้าบ่เทียวเทียวนี่เดต้าขามันเราสูบไปก่อนเราสูบไปอยู่ว่าเราเอชิมิ่งเลยเทียวยาวด่าแต่เดี๋ยวยังจบไปเอร่าสูบชาบีเอร่าเอรีสูบชาก่อนเราแต่ดีสูดีบุไปชีโร่เลยทองจ้าสวยจ้าบุไปชีโร่เลยเอ้ยอะไรรู้บ่เนาะเอร่าโอ้เนเน่ที่ธรรมดาเนี่ยดูเรื่อยๆคุกคิดธรรมดาเนี่ยดูเรื่อยๆแล้วชิมเยี่ยมบ่เนาะตู้เย่พี่ยี่พี่เด้ตู้ดอดนาบ่ตู้ดอดนาเราเดียสีนาบ่หูดอกตู้ตาเว่เดียสีนาเว่บ่เนาะตู้ตาเดียสีไม่แม่แล้วมาขันไหนบูรุษสุดเลยแล้วมาขันไหนบูรุษสุดเลยดูว่าเราตู้พี่ยี่สิบเดี๋ยวสิยังไม่บ้าโอ้คุณลูกยังไม่มาเปลี่ยวเราแต่น้าขันเลยสุดเลยเราดูลูกไปวุ่ยอ่ะแต่น้าขันมาเลยลูกสุดเราคุกเข่ามาแต่ไม่ได้สุดเลยลูกอ่ะเว้ยเนาะเดี๋ยวยุ่งเจ้ากันนี่สูบชาปีเลยเขาลูกสิวเตียงไรอ่ะเตียงไรได้ขนาดเราเอลูกเอ็ดวันเดียวกันละลูกไปเดินหาสุดสุดไปไล่มากว่าสุดลูกไปใครทำไปบ่เนาะแต่ว่าโมเลยบาบาดีลูกเบื่อหนูชอบเบื่อหนูบาบาสิกูไม่เชื่อสิกูไม่ยากเลยดูสูรเชนอเลยเว้ยตาลีนไหลได้เป๋ไหลได้เลยเว้ยพี่ว่าจะว่าตัวนี้ดูที่อาจารย์นักขันในสกาวตูเป๋ไหลได้มาเว้ยสูรอะไรอ๋อพุทธายะนี่ทาลีวดูว่าพี่ว่าเนาะดูเอ็ดลูเดียยงจูพี่เนี่ยดูที่หัวเดียสีอะไรตัวดูพุทธวาสันได้เป็นที่เจ้ากว่าแต่แกก็เอเชียเมืองบาเดลุโซนี่มาเนาะเตียยงจูบ่เตียสีย่าดาบ่เนาะเอ้อเอ้อเตียสีย่าดาเลยดีจ๋าเลยบ่รู้ซื่อเนาะตูโกไรเตียช่าတော့แม้ลุใส่กู้တော့บ่ไปลุใส่กู้ดาโหลุซื่อๆสิเอตรุเยไดบี้เป็ดนี่ดาโหตูตีดาเวตรุไดบี้เป็ดนี่ดาโหลุโอเรลุนาเรลุตีเรลุตรุပြောดาบ่เนาะสาธิรุสรารุบารณารุเนลุเมลุပြောတာပေါ့တကယ်တော့သူတို့တိုင်းပြည်ကြီးအိုးနာနေတာဗျာသူတရားစီရင်လို့မပြတ်သားလို့ပေါ့တော့သူတရားစီရင်လို့မပြတ်သားလို့လို့ဆိုတာသူတရားစီရင်ရင်လဲရင်လဲအဲ့တရားစီရင်ချက်ကိုလိုက်တာတော့လိုက်တာချရတာပေါ့လိုက်နာပြီမဲ့ဒီသူတွေအဲ့ဒီအပြစ်ကနေလွတ်သွားပြီလို့ဆိုလို့ရှိရင်ပြန်ပြီးကျူးလွန်တာပဲအဲ့ဒီအပြစ်ကိုပြန်ကျူးလွန်တာပဲအဲ့ဒီအပြစ်ကိုပြန်ကျူးလွန်တဲ့အခါကျတော့အဲသူလည်းရှက်စရာကြီးလို့ပြောကြပါလို့ကိုယ်ကတည်းကသူ့ဆုံးဖြတ်ပြီးသွားပြီပဲပဲသူကြသူရတဲ့အပြစ်တော့သူအဲမငင်းဆံမိပဲအဲ့ဒီအပြစ်ကလွတ်တဲ့အခါကျတော့လည်းပြန်ပြီးတော့ပဲအဲ့ဒါပဲပြန်လောက်တာလို့ဆိုတဲ့အခါကျတော့ရှက်စရာကြီးပေါ်တာနော်တို့ပါပြီလဲဒီတိုင်းပါပဲတို့လည်းပဲထောင်ထဲကိုရောက်ပါလေเอาได้ขนาดเราท้องแท้เปี้ยนๆยောက်ตาได้ด้วยอ่ะหลุตัดได้หลูก็ตู้เซเนี่ยเราไม่ได้แกด้วยแล้วเว้ยตู้หลุดตัวได้พี่น้องเดียวเปลี่ยนตัดได้เปลี่ยนตัดတော့เลยท้องแท้ก็เปลี่ยนยောက်ลาล่ะเว้ยบ่เนาะไอ้หลูไปอยู่ได้ตู้รู้บ่ารู้สว่าเราไม่ပြောแน่တော့ไปอยู่รู้พ่านเนี่ยบ้านขาล่ะสิได้ขนาดตู้หลุดได้หลุดพี่น้องตู้ไอ้เบ้งซ่าได้หลูเนี่ยถวายลွတ်ตัวได้คาตรุอภีรุวารุอ่ะนี่ภิรตรุต้าโหลาจูเลยอภีอ่ะขณะนี่บ่าวจนหูสายนี้ก็ตั้วแกไปยาเสียอูภิรอ๋อไปอยู่ได้สายก็ตู่ตั้วราเว้ยเลยเปียเอ้ไอ้ตัวทุลุราก็เพียงเบ้งไม่อยู่โหอย่าเปลี่ยวไปแม้ไม่อยากรู้ตรุบอกจักเนาะไม่ผิดไหนโหก็เลยไอ้มันลีถองเนี่ยมานี่ก็ว่าတော့เบ้งซ่าเนี่ยอ่ะซีรีส์ดิบาริแล้วไม่ต้องออกรู้ပြောထားတာဆိုတော့ซ
ဖိလိတိဘာတိတောက်တယ်ဆိုလို့ရှိရင်ဟိုးတို့ပဲဒီဟိုတဲ့တော့ထောင်းဟိုတဲ့တိုက်ထဲကိုလာထဲ့တာအဲဖိုးတို့ကတောင်ပိုင်းတဲ့ဟာတိုက်ရဲ့တောင်ပိုင်းအချာကသူတို့ကတိုက်ရဲ့မြောက်ဖက်အချာကသူတို့တေချာသူတို့ပြောတဲ့စကားတွေလည်းကြားရတယ်ညံ့နေတိုင်းညံ့နေတိုင်းသူတို့ရွှေ့ရွှေ့ပြရဒီခန်းနေနောက်ညံ့နေကြဟိုအခန်းရွှေ့ဟိုအခန်းနေနောက်တနေ့သူတို့ကြိုက်တဲ့အခန်းရွှေ့အဲ့လိုရွှေ့ကြကြိုက်တဲ့အခန်းဆိုတာဟိုထောင်းပိုင်တဲ့လူတွေရဲ့ကြိုက်တဲ့အခါမှာသူတို့ကြိုက်တဲ့အခါမဟုတ်ဘူး။ဘာလို့လဲဆိုတော့သူတို့ကလည်းပဲကိတိကတိတွေလည်းတော်တော်လှုပ်တဲ့သူတွေဆိုတဲ့အခါကျတော့ထောင်းတွေဘာတွေဖောက်တာတွေဘာတွေလှုပ်ပါဆိုရင်လို့ပေါ့နော်။အဲ့လိုလှုပ်တော့ဖုန်းတို့ဒါရောက်လာတဲ့အခါနဲ့ကလူတယောက်ကဘာပြောလဲဆိုတော့အင်းနဲ့မကောင်းဘူးလို့ဆိုတဲ့ဟာတွေကလည်းတကယ်လက်တွေ့ကအကောင့်တည်ကြီးတွေဖြစ်နေတယ်ဆိုတာသူကပြောတာနော်။ဘိဆိုတာတော့လည်းမကောင်းဘူးဆိုပြီးတော့သူတို့တော့ဒါထောက်ချတာပေါ့နော်။ဒါမှလို့အကောင့်တင်ရေးတဲ့သူအဲ့လိုပြောအင်းဒါလည်းဟုတ်တာပဲဟာလို့တကယ်ဆိုတော့လည်းဘေးကလည်းသူတို့တော်တော်ကိုကောင်းလို့လားသူတို့လည်းပဲလက်မလွတ်လိုက်တာဘယ်လိုအဲ့လိုသိရတယ်ပေါ့နော်အဲအဲ့လိုဆိုတဲ့အခါကျတော့ပြောမစွေတော့လူတွေကဘေးမှမဟုတ်ပါဘူးအရက်တောက်တဲ့လူလည်းပဲအရက်ကိုဖျက်တယ်အဲ့လိုပဲသူများကိုလိန်နေသူဆိုရင်လည်းပဲအဲ့လိန်တာကိုသူအဆုံးဖြတ်တရားအဆုံးဖြတ်ခံရပြီလို့ပြတော့အဲ့လိန်တာကိုဖြောက်ပြစ်လိုက်မယ်လို့မအောင်မင်းနဲ့သူဆက်လိန်ပါပဲအဲ့လိုပဲသူမျက်ပစ္စည်းခိုးတယ်လို့ဆိုတဲ့သူတွေလည်းပဲသူခိုးလို့လို့အပြစ်ပေးခံရရင်အဲ့ဒီအပြစ်ပေးခံရတာပြီးလို့အဲ့ဒီအပြစ်ကလွတ်လာရင်လည်းပဲနောက်ပြခိုးတာပဲဝန်လေးနေတော့တောင်ပြုံးပွဲကြီးနာတောင်ပြုံးပွဲကြီးသွားတဲ့မိထားလမ်းပေးပါဦးအဲထောင်ထဲကအဲ့နန်းတော်တဲ့ထောက်ပါဘုန်းတော်နေတာဆိုတဲ့ခါကျတော့အဲ့ယထာတွေကအဲ့လိုသွားနိုင်ကြတဲ့ခါကျတော့အဲ့ဒီနှစ်တော့ဟာမကြတော့ဘူးတဲ့သူကပြောတာဘာလို့လို့ဆိုရင်တော့တောင်ပြုံးပွဲမှာသွားပြီးတော့မြေကြီးစုအပါတဲ့ခိုးပါပေါ့နော်ဒီနှစ်တော့တောင်ပြုံးပွဲချိန်ထဲမှာသူ့ကိုထောင်ထဲထည့်ထားပြီဆိုတဲ့ခါကျသူ့ဘဝတော့ပြတ်ပါပြီပေါ့နော်ဟောသူတကယ်ကြတော့အဲ့တောင်ပြိုးဝဲသွားခိုးချင်တာပဲတောင်ပြိုးဝဲသွားပြီးလေရင်သားတို့နိုင်ချင်တာတို့ဆိုရင်သူတို့အဲ့ဒါနဲ့တော်တော်ကြီးကိုသူတို့ဘွားကိုစားလို့တော့လောအနေထားမျိုးရောက်တာလို့သူတို့ပြောတယ်။ကဲသူတို့ကတော့ဒါကတော့သူတို့မဖြုတ်တော့ဘူး။အဲ့ခိုးချင်ဆိုးချင်တဲ့လူတွေကဘယ်သူမှပြေခိုးတာဆိုးတာကိုမဖြုတ်တော့ဘူး။အဲ့ဒါဆိုတော့ဒါကိုဒီဘုန်းတို့ရဲ့သိတတ်တာပေါ့နော်။တိတ်တထတိတဲ့ခါကျတော့ဘာဖြစ်လဲဆိုတော့လောကကြီးကလည်းမလွယ်ပါလားပေါ့လူတွေဟာမလွယ်ဘူးလို့လူတွေဟာတရားကိုမလိုက်နိုင်ဘူးဟောအဲ့လိုတူရဲ့တရားဆိုတာကအဲသားတို့ရဲ့ဟိန္ဒူဘာသာရဲ့တရားလည်းပဲလူတွေတရားပဲဗျာတော့ခရစ်ယာန်တွေရဲ့ပြည့်ညတ်တော်၁၀ပါးလို့ဆိုရဲတရားတွေလည်းပဲလူတွေရဲ့တရားပဲဗျာမွတ်စလင်တွေရဲ့တကယ်တရားတွေလည်းပဲအင်းလူတွေတရားပဲမွတ်စလင်ဖျားတယ်ပြီးတော့အဲ့တရားကိုပြည့်ညက်ခဲ့တာမဟုတ်ပါဘူးမွတ်စလင်ဘာသာမပေါ်ခင်ကတည်းကလူတွေပြည့်ညက်ပြီးသားပါဒါတွေဟာမတရားဘူးနော်ဒီမတရားတာတွေမလုပ်ပါတရားပါလို့ဆိုတာကိုဒါမွတ်စလင်တွေမရှိခင်ကတည်းကအဲ့ဒါမျိုးဘယ်ဘာသာမှအိန္ဒုဘာသာဗုဒ္ဓဘာသာမွတ်စလင်ဘာသာဂျူးဘာသာအကုန်လုံးပေါ့နော်ခရိယာဘာသာဘယ်ဘာသာမပေါ်ခင်ကတည်းကလူမှုတရားရုံးကရှိပြီးသားဗျာလူမှုတရားရုံးရှိတယ်ဆိုတာလူမှုတရားရုံးကဘာလို့လူမှုတရားရုံးကပေါ်ရတာလဲဆိုတော့လူတွေတယောက်တယောက်အဲ့ဒီလိုမျိုးလို့ပါကြတာဟုတ်နေတဲ့လူကလေးအဲ့ခိုးတဲ့လူကခိုးတတ်တဲ့လူကတတ်အဲ့ပါတဲ့လူကပါမျိုးမျိုးကလှုပ်ကြတာဟုတ်တောက်တဲ့လူကတောက်စားအဲ့ဒီလိုမျိုးလို့ပါကြတဲ့အခါကျတော့အဲ့ဒီမားတာတွေကိုတန်းဟိုမခံနိုင်ဘူးကို့ပေါ်မှာမားတဲ့လူကတော့သူမားတဲ့ဟာတော့သူကကောင်းတာပေါ့သူမားတဲ့တန်းကိုခံရပြီလို့ဆိုရင်ခံရတဲ့သူကမခံနိုင်မခံနိုင်တဲ့အခါကျတော့ပြန်လှုပ်လို့ရှင်လည်းပဲကိုကနိုင်လို့ရှင်တော့ပြန်လှုပ်ပေါ့ကိုကမနိုင်လို့ရှင်တော့အဲပြန်လှုပ်လို့ကမတတ်နိုင်ဘူးပြန်လှုပ်ရင်ကိုပဲပြန်ခံအောင်ဆရာရှိတယ်ကိုကနိုင်လည်းပဲတခါကတော့ပြန်စုပြီးခလာကိုယ်ပဲပြန်ပြီးတော့တိုက်ခိုက်ပြန်အောင်တော့ပါဆိုတော့ခါကြလူချင်းလူရံဖြစ်တာဟာဘာနေဖြစ်တာလဲလို့ဆိုရင်တော့မားလို့ဖြစ်တာ
မမားရင်မဖြစ်ပါဘူးတကယ်တော့အဲ့လိုမားလို့ဖြစ်တာဆိုတော့ဒီမားတာကိုဒါခံရတဲ့သူကမခံနိုင်ဘူးမခံနိုင်တဲ့အခါကျတော့ပြန်ပြန်ချရတဲ့အခါကျပိုးပိုးပြီးရံပွဲတွေကတက်တက်လာတဲ့အခါကျတော့လူတွေအချင်းချင်းမှာပြန်ပြီးတော့စဉ်းစားလိုက်တဲ့အခါကျတော့တို့ပြန်ပြီးတော့မတုံ့ပြန်ကြတဲ့တုံ့ပြန်ရင်ပူပူပြီးတော့ရံချောကရှည်တယ်ပေါ့ဥပမာကုကျုတို့ဘာဘာပြပါကြည်ပါလားဗျာတကယ်တော့စစ်တပ်ကတိုက်တယ်စစ်တပ်ကတိုက်တာကိုမခံနိုင်တဲ့သူတွေဖြစ်တဲ့သဘုံတွေကနေပြီးတော့မခံနိုင်တော့ဟောကျော်ရှည်နေတာပဲကုပြည်သူသဘုံနေတယ်မဟုတ်တော့ပဲနဲ့ကျုတို့ရဲ့ပြည်သူအကိုပြန်ပြီးတော့တခါတည်းတိုက်တော့လည်းပဲဟိုကနေအသားလေးလက်နဲ့ချပြီးမသွားဘူးအဲသူကလည်းပြန်တိုက်တာပဲအဲ့တော့ပြည်သူကတိုက်လိုက်တခါတည်းစစ်ကောင်စီကတိုက်လိုက်တယ်ဆိုတဲ့အခါကျတော့ဟောဒီဟိုရင်းကြဒီတိုင်းပြည်ကြီးကမအေးချမ်းတဲ့တိုင်းပြည်ဖြစ်လာမအေးချမ်းဘူးဆိုတာဟာကျုတို့ငယ်တော့မမြင်တတ်ပါဘူးကုကြီးလာတဲ့အခါကျဟာမအေးချမ်းဘူးဆိုတာတကယ်ကိုမအေးချမ်းတာဟာလို့ငယ်တော့လည်းပဲတဘုံနေတဲ့စစ်တပ်နဲ့တိုက်နေတာပါပဲကိုမျိုးနဲ့တဘုံနေတဲ့ဒါပေမဲ့ကိုကပတိထတ်တော့မတည်ဘူးအခုကျတိထတ်တဲ့အခါကျတော့ရွာတွေလည်းပြက်လိုက်တာဒါကြတဲ့လူတွေလည်းတည်လိုက်တာပေါ့ရွာပေါင်းကို8000အင်ဂျီပေါင်းကို8000လောက်ဟုတ် 8000 လောက်လား 8000 လောက်ပါလေနော်ဟော 8000 လောက်ပြီးချုပ်ခံရထားတယ်လို့သူတည်ရတယ်ဗျာနော်အဲလူတွေလည်းတည်ကြတာများများပေါ့နော်ဒါပြက်တာပဲပြီးတော့လည်းစစ်ပြေးဖြစ်တဲ့ပြီးနေကြရတဲ့သူတွေကဆိုရင်တော့ကတိကြီးတန်းချီပြီးတော့သူရှိနေပြီလို့ဆိုရတယ်ကြာလူတွေတော်တော်ကိုဒုက္ခရောက်တာပဲပေါ့ကဲစစ်လည်းမပြေးရပါဘူးထထားပါတော့အသက်လည်းမခံရပါဘူးမိလည်းရှုပ်ခံရပါဘူးဆိုတော့ကဲမျိုးပြပါနေတဲ့သူတွေကြတော့ဓာတ်စီကိုပဲတစ်ခါတော့ဟောပဲလို့ဖြစ်တခြားတော့နော်စီကိုတိုင်းကဒလီတာကိုနည်းနည်းလေးရနေပြီးတော့ဟောအခုဒလီတာကတော့9000လောက်တော့ဖြစ်နေပြီလို့ဆိုကြရတယ်ဗျာနော်ကဲအဲ့လိုဆိုတော့ဒါအခက်အခဲပဲလို့ပြောကြတော့ဒါအဲ့လိုပဲရှိတာလားလို့မေးလို့ရှင်ကျောင်းရဲ့တစည်းရဘယ်လောက်ရှိလဲဆိုတော့ဟောထောင်းချီပြီးတော့ရှိလာပြီဗျာနော်အဲ့လိုပဲဘုရားကျော်လေးလို့ပုံလေးတစ်ခုတောင်ပါပဲအဝဆာငါးပြားပေးရတဲ့ဟာနေပြီးတော့အခုဘယ်လောက်ပေးလာရမလဲနော်စစ်တိုက်နေလို့မို့ဒါဖြစ်တဲ့ဖြစ်ရဗျာနော်ရုပ်တို့ငယ်ငယ်တော့ဆွေတော့$1ဟိုမှာ4-5ကတည်းပြီးတော့အဲနောက်ဆုံးရတော့ရုပ်တို့နည်းနည်းကြီးလာတဲ့ခါ6ကျပ်လောက်တော့ဖြစ်လာပါရဲ့အခုကျတော့မဲ$1နည်းတဲ့ခါပိတ်ဆံနေမဟုတ်ဘူးဆိုတော့ရုပ်တို့ပိတ်ဆံကြီးကပွားပါပြီဘာမှမဟုတ်တော့အောင်ကြီးကိုဖြစ်သွားပြီလို့ပြောချင်ဆိုနော်လေကားချလောက်တမ်းနဲ့ဒေါ်လာနေပြီးတော့ခုကြတဲ့ခါကျထောင်းချီပြီးပေးနေရပြီအဲ3000လောက်ဟုတ်လား3000ကျွဲလောက်ထရအောင်တော့ပေးနေရပြီချင်တယ်$1ပေါ့နော်ဟိုယူရီးယားကပိုက်ဆံသူလို့ရှင်သူတို့ကဘတ်ဆိုတဲ့ပိုက်ဆံတင်တယ်နော်အဲ့တပတ်ကိုဘဝငွေတမတ်ရေဗျာကျွတ်လို့ငယ်နေတော့လေတမတ်တန်တဲ့တပတ်ကနေပြီးတော့ခုကြတော့100တန်ပါပြီတဲ့နော်ကဲဘယ်လောက်လဲဗျာနော်ကဲတရားတန်သွားပြီဆိုရင်တော့အဲ့ဒီတော့ကနေစားလဲလို့ရှိရယ်400လောက်တက်ပါပြီလို့ပြောကြပါဆိုတော့တကြကို4မိုက်ရှိတာဆိုတဲ့ခါကျတော့ပိတ်ဆံကြက်တရားတန်ပြီဆိုရင်ဟောမတ်ပေါင်း400ဆိုတဲ့ခါကျသူတို့ရဲ့ကိုကနေပြီးတော့400ကျသွားပြီလို့ပြောကြဆိုတော့သူတို့တစ်ပတ်ထက်ကိုက400ကျသွားပြီဆိုတော့ဒါတည်းကတော့ဘာမှမဟုတ်တော့ဘူးလို့ကိုပြောရမှလောက်ရှိတယ်နော်အဲ့ဒါဘာဖြစ်တာလဲဆိုရင်တော့အဲ့ဒါဥပဒေတွေကိုဘာလို့မဖြစ်ကြရာနေပြီးတော့စီကန်းတွေကိုတယောက်နဲ့တယောက်မလိုက်တာရာနေပြီးတော့ဒါတကြဖြတ်ကြလို့ရေဗျာတော့အဲ့ဒါတွေဖြစ်တာအဲ့တော့အဲ့လိုတကြဖြတ်ကြတာဘာဖြစ်လို့လဲဆိုတော့မတည့်လို့ပေါ့နော်လူချင်းလူမတည့်လို့ဖြစ်တာလူချင်းလူကဘာလို့မတည့်တာတော့လို့ဆိုလို့ရှိရင်အဲတစ်ဖက်ကကိုယ့်အပေါ်မှာကိုယ်ခံစားရအောင်လှုပ်လာပြီဆိုရင်ကိုယ်မခံနိုင်ဘူးလေအမခံနေတဲ့အခါကျတော့အဲ့ဒီသူ့ကိုပြန်လှုပ်တာ哦ပြန်လှုပ်တဲ့အခါကျ तू ကလှုပ်ကိုကလှုပ် तू ကလှုပ်ကိုကလှုပ်တဲ့တယောက်နဲ့တယောက်ကရံပွဲတွေတဲ့ဖြစ်နေရတယ်နောက်ဆုံးဝကျအုပ်စုတွေနဲ့ဖြစ်လာတဲ့ခါကျဟောအုပ်စုတိုက်ပွဲတွေဖြစ်လာရောနောက်ကျတော့တိုက်ပွဲနဲ့ဟောဖြစ်လာတဲ့ခါကျတိုက်ပွဲတိုက်ပွဲတွေဖြစ်လာရောပြောပစင်တော့ကျုပ်တို့ဗမာပြည်ကလေးတည်းမဟုတ်ပါဘူးတကဘာလို့ကြီးလိုက်ရင်တော့ပါခရယ်ဟုတ်လားအဲခရယ်ရာရှာနဲ့ပါလဲဟောခရယ်ဟမ်ယူကရိန်းယူကရိန်းတဲ့ဟောတိုက်တရားပဲသူတို့လည်းပဲဘာဖြစ်တာတော့လို့မေးလို့ရှိရင်မညှိနိုင်ကြတာ
အခုဣသရိတဲ့ဒီပါလဲစဲတင်ကလည်းတိုက်တင်ကြတာသူတို့ကအဆုံးကဘယ်လိုတတ်ရမလဲအခုမသိဘူးရတော့ရရှာလည်းပဲမတူတိုင်းနေပါပြီဘာပြုတယ်ဗျာညာတဲ့ဟောသူပြောတယ်ဗျာယူကရိန်းကလည်းဘယ်လိုပဲသူတို့ဟောရမဖြစ်ပါဘူးနဲ့ဟောအဲ့လိုပြောနေတယ်နော်သူတို့တိုက်နေပါတယ်သူတို့မကြပါဘူးတဲ့မကြပါဘူးဆိုတာလူအသေးပြောင်းမရှိဘူးလို့ပြောတာပါသူတို့မကြဆုံးပါဘူးသူတို့နိုင်ရမှာပါလို့အဲ့လိုပြောနေအဲ့ဆိုလို့ကတော့လူတွေဟာညာဖြစ်နေကြတာပါပဲအခုတရုတ်တွေကြားရတယ်လို့ကြည်ပါဦးတော့ဗျာဟိုဘက်ကနေပြီးတော့သူတို့ရဲ့ဒီထိုင်ဝမ်ကလေးကိုပြသေးပဲပြသေးမယ်နဲ့ဟိုလိုလုပ်တယ်လို့လုပ်တယ်လုပ်တာမဟုတ်လားအဲ့လိုပြောမှဆိုရာတော့ဖြစ်တာပဲလို့ပြောရသလိုအာတရုတ်နဲ့တခါအိန္ဒိယနဲ့လက်ညာဖြစ်လိုက်ပေါ့နော်ပါကစ္စတန်နဲ့ခါရဲဟိုတဲ့နဲ့လက်ညာဖြစ်လိုက်ပေါ့ကိုယ်ညာဖြစ်နေကြတာနော်တကဘာလုံးပေါ့နော်ဒါပါဖြစ်တာလေဆိုရင်တော့ကဘာကြီးပြက်နေတာလို့ပြောရမှာပေါ့နော်အဲပြက်နေတာကျွတ်တော့ဘာဖြစ်ပြက်နေတာမျိုးလောက်တော့မပြက်သေးတဲ့ခါကျတော့အဲတော့တော့မဆိုးဘူးပေါ့နော်ကျွတ်တော့ဘာဖြစ်ပြက်နေတာမျိုးကတော့လူရည်နဲ့စာကြည့်လိုက်လို့ရှိရင်တော့လူရည်တော်တော်ကိုပြက်နေရောက်ကြဆိုနော်အဲကျုပ်တို့ရဲ့ဖျားကဖျားဖြစ်မဲ့သိတတ်တာလေအဲ့ဒီတိုင်းပဲလောကကြီးပြတ်နေပြီဟောလောကကြီးပြတ်နေလူတွေအိုးနေပြီလူတွေနားနေပြီလူတွေသေးနေပြီနဲ့ဆိုတော့လူအိုးလူနားလူသေးလို့ဆိုတာတွေကိုသူမြင်နေတယ်မြင်နေဆိုတာမျက်စိနဲ့အိုးနေတဲ့လူအိုးကြီးကိုမြင်တာမဟုတ်ဘူးမျက်စိနဲ့နေမကောင်းထိုင်မသာဖြစ်နေတဲ့လူနားကြီးကိုမြင်တာမဟုတ်ဘူးမျက်စိနဲ့လူအသေးကောင်ကြီးတွေမသာချနေရတဲ့ဟာကိုမြင်တာမဟုတ်ဘူးတကယ်တော့လူဆိုတာကလောကကိုပြောတာအဲ့ဒီလောကဆိုတာဒီလူအုပ်စုကြီးတစ်ခုလုံးကိုလောကအဲ့ဒီအုပ်စုကြီးပျက်စီးနေတာကိုဒါလူအိုလူနာလူသေးလို့အဲ့လိုပြောတာနော်ဒီချက်သုံးချက်ကိုသူမြင်ရနေပြီတော့ဟာသူအုပ်ချုပ်နေတဲ့လူတွေကဘယ်တဲ့အိုကြီးတွေအနာကြီးတွေအသေးကြီးတွေဖြစ်နေဆိုတော့အုပ်ချုပ်သူကရှက်စရာကြီးပေါ့နော်ရှက်တတ်တော့သူရှက်တတ်လို့ပေါ့နော်။ဂျန်တဲ့သူတွေကတော့ရှက်မနေပါဘူးသူတို့ပဲအုတ်ချုပ်နေတာပါပဲနော်။ကျုပ်တို့တိုင်းပြည်ဆိုလဲချစ်ကောက်တရားနေအုတ်ချုပ်ထားကိုတကယ်တိုင်းပြည်ဦးနာပြီးတော့သွားတာပါပဲ။သွားပြီးတော့သူမရှက်ပါဘူးသူတို့ဆိုဆက်ပြီးတော့ပဲသူတို့အုတ်ချုပ်ချင်နေပါပဲနော်။ဂျန်မေးပါဆိုတာတော့မပေးဘူးနော်။အဲလိုဖြစ်တာပေါ့ဒါ။အဲ့တော့ဆိုလိုတာကတော့ကျုပ်တို့ရဲ့ဒီသိတ္တထာကတော့ထက်မြက်တဲ့သူကိုရတာ။ထက်မြက်တဲ့သူတရားတဲ့သူတရားပြီးထက်မြက်တဲ့သူဆိုတော့ဟာငါတို့တက်ပြီးပြက်နေတယ်ဟာအိုးနေတယ်နားနေတယ်သေးနေတယ်အဲအဲ့လိုဆိုတော့ဒီတိုင်းကတော့နေလို့မကောင်းဘူးပေါ့ဒီတိုင်းနေဖို့တော့မကောင်းဘူးပေါ့တရားပဲငါရှာတင်နေတယ်ပေါ့တရားပဲနဲ့လှူရှာပါတော့ခုလူထဲမှာမနေနဲ့လူထဲမှာဆိုရင်တော့လူတွေကိုလူတွေရဲ့ပြုစုမှုတွေယူရမှုတွေကိုသူကခံစားနေရတာပေါ့လားဘာကပြရလို့ကပြရရှင်းဆိုပြရလို့ရှင်းဆိုပြဟုတ်တော့အဲအဲ့တိုင်းပဲသူ့အဝတ်တွေရှော်ပေးရလို့ရှော်ပေးဟုတ်တယ်လားသူ့အဲအဲ့တည်းဆိုရင်ရက်ခပေးရလို့ရက်ခပေးရဆိုအကုန်လုံးလူတွေရဲ့ပြုစုမှုပြုစုမဲ့လူတွေကသူ့မှာတော့အများကြီးနဲ့လေအဲ့လိုနေနေတာကြီးနေတော့အကိုက်ဘူးပေါ့ဒီတိုင်းကတော့တရားလည်းရပါမဟုတ်ဘူးပေါ့အဲ့လိုဆိုတော့တရားရချင်တယ်ဆိုတော့တပနာလို့ပြောတော့လူအိုရဲ့လူနာရဲ့လူသေးရဲ့ယဟန်ရဲ့လို့ဆိုတဲ့တမနာရဲ့ပေါ့နော်အဲအဲ့ဒါကိုသူမြင်တာဗျအဲ့ဒါမြင်တဲ့အတွက်သူဒီတိုက်ပြည်ကိုတိုက်ပြည်ကိုစွန့်မှာနော်အဲအရှင်ဘေးဖြစ်နေလို့သူစွန့်ပြီးကလာတယ်ခါတော့ထွက်တာဗျအဲ့ဒါလို့တော့ထွက်တယ်ဆိုတာဘာဖြစ်လို့တော့ထွက်တာတုံးလို့မေးလို့ရှိရဲ့လူတွေမှာဖြစ်နေတဲ့ပြဿနာကိုမရှင်းနိုင်လို့ဟုတ်နော်လူတွေမှာဖြစ်တဲ့ပြဿနာကိုရှင်းနိုင်အောင်အတွက်အဲ့တော့တရားရှာမယ်ဆိုတော့သူတစ်ခါထွက်တာပေါ့နော်တော်ထဲမှာရှိကြတဲ့ပုဂ္ဂိုလ်တွေကလည်းပဲတရားပြကြတရားဆိုတယ်ရနေကြတယ်ရှားနေကြတယ်ဆိုတဲ့သူတွေကလည်းပဲရုပ်တွေကိုရှုတဲ့သူကရှုနာမ်တွေကိုရှုတဲ့သူကရှုပေါ့နော်ရုပ်နာမ်တွေရှုကြတာပေါ့နော်အဲရှုကြတဲ့အခါကျသူ့လည်းအဲ့ဒါတွေပြတဲ့အခါကျသူလည်း6နှစ်ကြာတယ်သူကသူတရားနည်းအဆင့်အထိကိုရောက်တော့သူတရားရှာတယ်လို့ပြောရမှာပေါ့နော်သူရဲ့အဲရုပ်ပုံကြီးတစ်ပုံတော့တွေ့ဘူးမတွေ့ဘူးဆိုရှိမယ်မထင်ပါဘူးနော်ဗါတဲ့ဒုက္ခရတရားကျင့်တော့ပုံထုတ်ပြီးတော့ပေါ့နော်အခါနဲ့နာယောကြီးတွေလည်းပေါ်လို့ဟုတ်လားညမပိုက်ဆံလိုက်တာနဲ့တော့ကြောဆံမြေဖြစ်တယ်ဆိုတာမျိုးလို့ပေါ့နော်ခါဆံမြေဖြစ်တယ်ပဲအဲ့လိုပိတ်ချုပ်ပြီးတော့ကိုနဲ့ချောက်သွားတဲ့အဖြစ်ကိုသူရောက်တဲ့ပုံရှိတယ်ကဲအဲ့လိုဖြစ်တဲ့ခါကျအကားဒီလိုမျိုးလို့ဖြစ်ဖို့လာတာပေါ့ဘူးလူတွေအတွက်
ဗာတရားရှာလာတာလူတွေအတွက်တရားရှာလာတာဘာဖြစ်လို့လူတွေအတွက်တရားရှာလာလူတွေတရားမရှိလို့ဟုတ်နော်လူတွေတရားမရှိလို့လူတွေတရားမတည်ဘူးလားဆိုရင်မတရားတာမဟုတ်တာကတော့တရားပါပဲဗျာနော်မတရားတာမဟုတ်တာတရားပဲမလို့လည်းပဲအဲတကယ်လူတွေကတော့တရားနဲ့တော့တရားတာပဲဒါပေမဲ့မတရားတွေလည်းပဲလူတွေကတည်းပြောမကြောက်နဲ့ကြားရောက်ရင်အဲ့ဒီမတရားလည်းလောက်တာပဲမဟုတ်လားဟုတ်ပါပါဗျာအဲ့လိုလောက်တာပဲလို့ဆိုတဲ့အခါကျတော့အဲ့လိုလောက်တာကြီးဟာတော့ဖြစ်မတင်ပြဘူးဆိုပြီးတော့ပေါ့နော်အဲ့ဒါကြီးကိုအဖြေရှားမယ်ဆိုတော့သူတော်တဲ့ကိုထွက်လာခဲ့တာဗျတော်တဲ့ကိုထွက်လာခဲ့ပြီးတော့သူအဋ္ဌံ၃ချက်လောက်လိုက်တယ်တော်တဲ့ကိုစထွက်တော့ပေါ့ဘယ်လိုအဋ္ဌံ၃ချက်လောက်လဲငါတရားတိရငါတိတဲ့တရားဟာလူတွေအကုန်သိရမယ်ငါကျင့်တဲ့တရားဆိုရင်လည်းပဲငါနေတယ်လို့ပေါ့နော်ငါနေလို့လူတွေအကုန်နေရနေနိုင်ရမယ်ပေါ့အမဆိုတော့ငါနေနီးကားဟာလူတွေမနေနိုင်တဲ့နေမဟုတ်ရဘူးအမငါတိတဲ့အတိဟာလည်းလူတွေမတိနိုင်တဲ့နေမဟုတ်ရဘူးဟုတ်နော်နောက်သုံးဘိတ်တစ်ချက်ကတော့တတိယတစ်ချက်ပေါ့နော်တတိယတစ်ချက်ငါလွမြောက်ပြီလို့ဆိုလို့ရှိရင်ငါလွမြောက်တယ်လို့လူတွေလည်းအကုန်လုံးလွမြောက်ပါပဲဟောသူရဲ့ဒိဋ္ဌာဒိဋ္ဌာနော်သူရဲ့ဒိဋ္ဌာဒိဋ္ဌာကသူလွမြောက်တယ်လို့လူတွေလည်းပဲလွမြောက်သွားကြအဲလူကျင့်တဲ့သာမျိုးဆိုရင်လည်းလူတွေလိုက်မကျင့်နိုင်တာမရှိအောင်ကျင့်နိုင်ရမယ်။အဲသူတိတဲ့အတိမျိုးလည်းပဲလူတွေတိရမယ်။အဲဒီချက်သုံးချက်ကိုသူရှာမယ်ဆိုပြီးတော့သူလောက်တာလေ။ဘယ်လိုမှမတွေ့ဘူး။ဟိုတော့6နှစ်ကြီးတောင်ကျင့်လိုက်တေဂာနေ့အထိကျင့်တာလည်းမတွေ့ဘူး။ဘယ်လိုမှမတွေ့တဲ့အခါကျတော့အေးဒီတရားတော့တရားမရဘူးဟာ။တရားမရဘူးဟာဆိုတော့အဲ့ဒီတရားအထုတ်တာကိုလည်းသူဖယ်လိုက်တာပဲဗျာ။ဖယ်လိုက်တာဆိုတော့သူကဖယ်တာတစ်ခုဖြစ်သွားပြီလူမှုဘဝကိုလည်းသူဖယ်လိုက်ပြီအဲ့လိုရဲ့တရားတွေဘဝလည်းသူဖယ်လိုက်ပြီဖယ်လိုက်ပြီဆိုတဲ့အခါသူ့မှာဘာမှမရှိတဲ့သူဖြစ်ကြရောလို့ဟောပြောရတော့မှာပေါ့နော်ဘာမှမရှိတဲ့သူဖြစ်ကြရောလို့ပြောရတဲ့အခါကျတော့ဘာမှမရှိဘူးဆိုရင်စိတ်ဓာတ်ကြပြီပေါ့နော်အဲစိတ်ဓာတ်ကြတဲ့အခါကျတော့အဲသူမြင်ခြင်းတို့မြင်လာပြီသူမြင်ခြင်းတို့မြင်လာတယ်ဆိုတော့ဘယ်ဥဒ္ဒခတွေမြင်လာပေါ့နော်ဘုဒ္ဓခါရီမြင်တော့မြင်တဲ့ခါကျကြောက်ရတော့မှာပေါ့နော်အဲကြောက်ရတော့မှာဖြစ်မဲ့သူအဲ့ဒါကိုအဲတကယ်ကြောက်တဲ့အဖြစ်လည်းမရောက်သေးပဲနဲ့သူပြန်စဉ်းစားတယ်အဲ့ဒီမြင်နေဟာကိုငါဒီလိုကြီးမြင်တာကလည်းမဟုတ်ပါဘူးပေါ့ဘာဖြစ်လို့ဒီလိုကြီးမြင်ရတယ်လဲပေါ့အာမင်းကမှားနေလို့ယုံကြည်ချက်မှားနေလို့ဖြစ်တာပေါ့တယ်သူကသာသူတွေးပါပေါ့ဗျာနော်လူဆိုတာလည်းတွေးကြပါတယ်ဗျာဘယ်ဟာဖြစ်ဖြစ်နော်အဲ့လိုဆိုတဲ့အခါကျတော့ဟဲ့ငါဘာမှမရှိတာမဟုတ်ပါဘူးပေါ့ပင်ပါရှိလို့လဲပေါ့နော်ပင်ပါရှိလို့လဲဆိုတဲ့အခါကျသူရှိတာကလူလောကကြီးလွတ်မြောက်အောင်သူတရားရှာမယ်အဲ့အဲ့လိုလားမို့လားလူလောကကြီးလွတ်မြောက်အောင်အဲငါလွတ်မြောက်တယ်လို့သူတို့လွတ်မြောက်အောင်ပဲငါကျင့်ကြံတဲ့ဟာမျိုးဆိုသူတို့ကျင့်ကြံနေရမယ်လူစိတ်ကူးနေရှာတာအဲ့လိုဆိုရင်ကိုယ်ကငါယုံကြည်ချက်ကအပြည့်ရှိပါတယ်ပေါ့ယုံကြည်ချက်ကအပြည့်ရှိတာဖြစ်တဲ့အတွက်ဒါငါယုံကြည်ချက်မျိုးလူတွေစီမှာမရှိပါဘူးပေါ့အဲ့လိုဆိုငါလူတွေတက်တော့မှဒီယုံကြည်တာသာပါသေးတယ်လို့သူပြန်ဖြစ်လာတဲ့အခါကျမှပြန်ပြီးကြည်နူးဝတ်တာသွားတာဗျာနော်အဲ့လိုကြည်နူးဝတ်တာသွားတဲ့အခါကျတော့စိတ်တဲ့ပြန်ပြီးတော့နိုးတက်ကြွလာတာပေါ့နော်စိတ်လည်းနိုးပြီးတက်ကြွလာတဲ့အခါကျတော့ဟုတ်တော့ဘာဖြစ်လာလဲဆိုတော့သူ့ဘာသာသူတွေးနေတဲ့ဟာလေးအတွေးပေါ်လာတာပေါ့ဗျာဥပမာတစ်ခုပဲလူတွေမှာအဲ့လိုမျိုးလူဖြစ်တတ်ပါတယ်ဗျာခရင်းကလူတယောက်ပြောတယ်တဲ့ကြားဘူးတယ်ပေါ့နော်လာရှိုးကလာရှိုးတိတ်အောင်ဆိုတဲ့ဒီတခြားသမားပေါ့နော်အဲ့လာရှိုးတိတ်အောင်ကသူကလည်းပဲတကယ့်ကိုတခြားဝါသာပါလားဆိုတော့သူရေချိုးနေတာရမြထဲဆင်းပြီးတော့ပေါ့လေသူတို့ဟိုတဲ့ပေါ့နော်အဲ့ဒရုဏချောင်းရှိတာအဲ့ချောင်းနဲ့ဆေးပြီးချိုးနေတယ်။ဒီချိုးနေရင်းနဲ့မှာသူစိတ်ကူးကပေါ်လာ။စိတ်ကူးပေါ်လာတဲ့အခါကျတော့ခါလဲချက်ချင်းဟိုလေကုန်းပေါ်တက်ပေါ့ဗျာ။အဝတ်တောင်လဲနိုင်မဲ့ပုံရှိပါဘူး။ခါလဲအဲ့ဒါလေးကိုမေ့သွားမစိုးလို့ဘတ်စုလှုပ်လိုက်တာလေဗျာ။တော့အဲ့လိုပေါ့လူကပြောဆိုရင်တော့အခြေကျအနေကျလေဟန်ကျသွားတယ်ဆိုလို့ရှိရင်စိတ်ကူးကလည်းသူ့ဟာသူပေါ်လာတတ်တာဗျာ။တော့ကျုပ်တို့ရဲ့ဒိဋ္ဌထဆိုတဲ့သူလည်းပဲအခြေချနေကြပြီ။သူကနေပြီးတော့တခါတည်းဖြစ်သွားတဲ့အခါကျစိတ်ကူးအစ်စ်ကလေးတစ်ခုသူပေါ်လာတာကြတော့
အဲအဲ့ဒီပေါ်လာတာဘာလဲလို့ဆိုရင်တော့သူ့ငယ်ငယ်တော့သူ့ဖခင်ကြီးကသူ့ကိုတခါတည်းရှ िख ိုးဥတင်လုပ်တယ်လို့ဆိုရကလေးလေးရှိနေတယ်သူကပြန်ကလေးလေးရှိသူ့ထိတ်ရကြွားကြတယ်အဲပြုကြတဲ့သူတွေကနေပြီးကြလားသူ့ကိုခဏတည့်ရိတ်ကိုတိတ်ထားပြီးတော့သူ့လက်ထုံးမင်္ဂလာပွဲလုပ်နေတာကိုသွားကြည့်ရတာပေါ့သွားကြည့်ရတာကြည့်ရပါများလို့လို့မေ့သွားပြေးသွားတဲ့ခါကျဒီကလေးလေးကိုတော်တော်ပြစ်ထားတယ်လို့ဖြစ်သွားတော့လဲထုံဝဲပြီးတဲ့ခါကျမှဟောဒုက္ခကြီးညာတူတာကိုပြန်တွေ့တာပေါ့အမလီငါသားနေဘူးကြီးတဲ့မှာပက်လက်ကလေးအိတ်နေရတယ်ဆိုတော့ကဲအဲ့လိုမျိုးလို့သူ့ငယ်တော့အဖြစ်ကလေးကိုအဲ့တော့သူ့ငယ်ငယ်တော့သူ့ထိတ်ကြောင်းကြတဲ့သူတွေကမင်းဖခင်ကြီးလို့ရှင်ပြင်းကြီးတောင်မှမင်းဘာမှမဖြစ်သေးတဲ့သူလေးကိုရှ िख ိုးသေးတာဆိုတော့မင်းကတော်တော်ကိုဘုဒ္ဓဟူကြီးတဲ့သူဟောအဲ့လိုမျိုးလို့ပြောလိုက်တယ်ချော့တော့ตัวนี้ภิรอะคะเรปูษาณีดาริบาริဆိုလို့ရှိရဲ့အစင်ပြေပြီးတကယ်ရက်သွားတာပေါ့เนาะအဲ့တော့အဲ့ဒါကို तू ပြန်ပြီးတော့ပေါ်လာတဲ့စိတ်ထဲပါအဲ့ဒါလည်းပဲခင်ဗျားတို့လည်းအဲ့လိုပဲပေါ်ကြပါပါပဲဗျာเนาะအဲကျုပ်တို့လည်းပဲတစ်ခါတစ်ခါဆိုအိတ်သာတက်နေရင်းနဲ့ပဲအိတ်သာတက်လို့ကောင်းသွားပြီလို့ဆိုလို့ရှိရင်ပြီးသွားပြီဆိုပဲစိတ်ကူကလည်းပေါ်ကြီးပေါ်လာတာဗျာเนาะเออไอ้หลูบ่ลูอ่ะไอ้ตาเตยตาว่าบ่ตัดเดยีชูยตาว่าบ่ตัดเดรู้สึกได้ขาจ้ะเนาะคราวแรกตาเปล่าไม่สินเนาะกูใส่แท้บ่าอศีปีตั้วเลยสิใส่กูก็เลยอติถั่วละตัดเดบ่ตูเลยอติถั่วละบ่เพิ่นรู้ดีกะเลโหง่าเผียะเนี่ยปิ๊อง่าง่าผิดเดกะเลโหชิโคอ่ะละแห่บ่เอตูอ่ะดูบ่เพิ่นรู้ชิโคอ่ะละแห่รู้สึกจ้ะเนาะอีกะไม่เสียซะหูဒီရှိခိုးခံရတယ်လို့ဆိုတဲ့ဟာမျိုးလောက်ပဲသွားနေပြီးတော့ဒါအဲဟိုတိဖြစ်တာပေါ့ကြာမှုတာပေါ့နော်ချော့ခံရတာပေါ့အခုကြားတဲ့အခါကျတော့ဘာဖြစ်လို့ငါ့ကိုရှိခိုးတာပါလဲငါလည်းဘာမှမဟုတ်ဘူး तू ကတော့တိတ်ဟုတ်တဲ့တခါတည်းပြောလို့ဆိုရင်တော့နမင်းကြီးပေါ့နော်အဲ့လို့ဆိုငါဘာလို့ရှိခိုးရလို့ဆိုတော့ဟောကလေးက तू ကလူလို့စဉ်းစားတော့မှာတရားလို့လည်းမစဉ်းစားဘူးတရားလို့မစဉ်းစားပဲနဲ့နောက်ထပ်တခါကိုလူတွေနေကြတဲ့လူတွေသာမန်တိတဲ့အတ္တိမျိုးတည်းလည်းမစင်စားဘူးလို့ဆိုရတယ်။သူကပဲလူစင်စားလိုက်တယ်လို့ဆိုရခါကြ။ဒါကလေးကမငိုလို့ရှ िख ိုးတာပေါ့။တကယ်တော့ဒီကလေးကတခါတည်းအကုန်ရဲ့ခြေရီလက်တွေဆန့်တန့်ကန်ပြုတ်ပြီးနေပြီးငိုယိုနေရဆိုရင်တော့စိတ်တော်ပြတ်သွားလို့ပဲပေါ့သူကနော်။အခုတော့အဲ့လိုမဟုတ်ဘဲနဲ့မငိုဘဲနဲ့နေရဆိုတော့အဲဒါဆိုတော့မငိုတော့ရှိခိုးတင်လောက်တော့တာပေါ့ဟောတာတကယ်တော့အဲ့ကလေးလေးတွေမငိုဘူးလို့ဆိုတာလည်းပဲအံ့ဩစရာလို့တာမန်ထင်ကြပြီတကယ်အံ့ဩစရာမဟုတ်ဘူးဘာလို့ဆိုတော့ခုခေတ်ပါလည်းပဲကလေးတွေကိုမွေးပြီးနောက်မယူခြင်းတဲ့သူတွေအပြစ်ထားကြတာပဲနော်ပြစ်ထားတယ်ဆိုတာအဲမိုက်ပုံနဲ့လည်းပြစ်ထားခြင်းပြစ်ထားတာပဲကျုပ်တို့ဖျားလက်ထက်ကလည်းမိုက်ပုံနဲ့ကိုပြစ်ထားခံရတဲ့သူဆိုရင်ဟာဇီဝကဆိုတဲ့เออซีเสียยี้တော့ซีเสียยี้ဖြစ်မဲ့သူတော့မသူ့မွေးတဲ့သူอ่ะနေသူ့မလို့ရှင်တော့တဲ့အတွက်သူ့အမိုက်ပုံနဲ့ပြစ်ထားတချို့တော့လည်းတရားပင်အောင်ပြစ်ထားဟုတ်တယ်မလားเนาะအဲတချို့ကြတော့လည်းတစ်ခါဝါပင်အောင်ပြစ်ထားနေဟောအဲ့လိုပြစ်ထားကြခုခေတ်လည်းပြစ်ထားတာတွေကတော့ရှိတာပါပဲเนาะတကယ်တော့အဲ့ပြစ်ထားပြီပဲအဲ့ဒီကလေးကမငိုပါဘူးညာเนาะငိုတယ်ဆိုတာဘာလဲလို့ဆိုရင်သူ့ချောက်မဲ့လူအတွက်ငိုရတာပဲညာเนาะသူ့ချောက်မဲ့လူမရှိမငိုပါဘူးညာเนาะเออเอลุซอเลยตูบาบิโลมงูราแล้วลูๆซินซ้าไล่ได้คาจ้ะเหรออ๋อตู้อนเนี่ยขันซ้าแจ่มะซูลุเอาวะนะช่อเป้ลูเนี่ยกูนี่มะลูลุถ้าตูงูราแล้วลูเอ้อห่าดิโตตูเปียงเปียงซินซ้าไปตั้วไล่ตาบ้าจอกมงูราแล้วบ้าจอกตูอ่ะนี่เปียงขันซ้าแจ่กะมะซูราแล้วเอาวะเนาะไอ้หลูမျိုးลูซินซ้ายิงกะนี่ไปတော့ไอ้เปียงเปียงซินซ้าราနောက်ซ้อมไปจ้ะသူဘာမှမတိသေးတဲ့သူပဲဘာမှမတိသေးတာဖြစ်တဲ့အတွက်သူငိုတာပေါ့လို့အဲ့လိုဖြစ်တဲ့အခါမှာသူကနေဟာဟုတ်တယ်ဟာပေါ့ငါတို့လူသားတွေအမားတွေကိုလှုပ်ကြတာဟာလည်းပဲဘာကြောင့်လှုပ်တယ်လို့ဆိုတာမစဉ်းစားဘူးတကယ်တမ်းစဉ်းစားရမှာကတော့အမားတွေလှုပ်တဲ့သူဟာသူ့အမားမှာအကြောင်းမရှိဘူးဆိုရင်အမားမလှုပ်ဘူးလို့အမားလှုပ်တာဟာသူ့မှာစိတ်ထဲမှာအကြောင်းရှိလို့ပေါ့လို့ကျေပါ့။အဲအဲ့လိုအပားလောက်ခြင်းအကြောင်းကိုသူပြန်စဉ်းစားတယ်ကွာ။ဒီအကြောင်းကဘာလို့ငါစီကိုလာပေါ်ရပြန်တာလဲလို့တခါထပ်မေးပြန်တာပေါ့နော်။ကျေပါ့။အဲဒီအကြောင်းကဘာလို့ပေါ်ရတာလို့ဆိုတော့
อ๋ออีเนาะอ่ะกูลุกขึ้นได้อม้าไอ้นี่รู้บ่เนาะกูแท้มาลาไอ้นี่รู้บ่เปล่าสิเนาะกูลุกคู้ได้หาสิกูสิมาแล้วกูตีนี่ล่ะเว้ยดิเออไอ้ห่าโหเปล่าสิเนาะลุกคู้ลุกกูมาลุกคู้ได้อภิญีผิดนี่แหละผิดกูด่าไอ้นี่เลยรู้ပြောอ่ะล่ะบ่เนาะตัวอะไรเต็งนี้โนပြီးတော့เลยไปป้อนี่ล่ะไม่เข้าตาสุดแล้วก็จ้ะเนาะอ๋อไอ้นี่ล่ะชื่อลูกบ่ဒီအဲ့နေတာဘာလို့ဖြစ်တာအရင်တော့လှုပ်ဖူးလို့ပေါ့တမဟောဒီအမမျိုးလှုပ်ဖူးလို့အဲလှုပ်ပြီးနောက်ကျတော့လေသူတိနေတာသူတိနေပြီမဲ့ဘယ်နဲ့မှတော့မဖြစ်ဘူးပေါ့နော်နောက်တစ်ခါအဲ့လိုမျိုးလို့မှားစရာအာရုံမျိုးခါတယ်မြင်းများနေဆိုရင်ဟောတိနေတဲ့စိတ်ကထလာထလာတဲ့ခါကျတော့သူကနေထကြွလာတော့သူ့အဲ့ဒါဘာလို့ပြောဆိုတော့ညင်နွမ်းတဲ့စိတ်ဓာတ်ဖြစ်တဲ့အတွက်သူ့ကိလေသာလို့ပါဠိလိုဆိုခေါ်တာပေါ့နော်ဗမာလိုဆိုရင်တော့ညင်နွမ်းတဲ့စိတ်ဓာတ်ပါပဲအဲအဲ့လိုမျိုးလိုအာယုံကပဲသူ့ကိုညင်နွမ်းအောင်လှုပ်လိုက်တယ်လို့လို့လူတွေကတော့အဲ့လိုတိကျတာပေါ့မဟုတ်ဘူးအာယုံကဘယ်နဲ့မှလူကိုလှုပ်တာမဟုတ်ဘူးအာယုံကသူ့ဘာသာသူနေတာချစ်စရာအာယုံဆိုလဲချစ်စရာအာယုံကသူ့ဘာသာသူနေတာကြောက်စရာအာယုံဆိုလဲကြောက်စရာအာယုံကသူ့ဘာသာသူနေတာဟုတ်နော်အဲ့လိုဆိုတော့လူကိုချောက်ဖို့အတွက်လည်းကြောက်စရာလှုပ်တာမဟုတ်ဘူးလူချစ်ဖို့အတွက်လည်းပဲချစ်စရာအယုံကလောက်တာမဟုတ်ဘူးသူ့ဘာသာသူနေတာပဲသူ့ဘာသာသူနေပြီမဲ့လူကနေပြီးတော့အဲ့ဒါသူ့ရဲ့ဒီအိတ်နေတဲ့စိတ်ကပေါ့ဗျာအဲ့ဒီစိတ်အိတ်နေတဲ့စိတ်ကနေပြီးတော့တခါတို့နှစ်ခုအယုံနဲ့ပေါင်းလိုက်တဲ့အခါကျတော့သူ့ကတခါတည်းကိုထလာတော့တာဟုတ်အဲ့ထလာတဲ့အခါကျတော့သူ့ကအဲ့ထတဲ့ဟာကိုမခံနိုင်ဘူးအဲ့လိုမခံနိုင်တဲ့အတွက်เออไอ้หลูမျိုးเปลี่ยนပြီးတော့လှုပ်တော့တာပေါ့ဗျာเนาะไอ้หลูอ๋อဒါကိုလှုပ်တာဟာတကယ်တော့သူများမခံနိုင်တဲ့ဟာလှုပ်တာဟာဘာလို့လှုပ်တာဆိုရင်တော့ तू မလှုပ်ဘဲကိုမနေနိုင်လို့လှုပ်တာဘာလို့မလှုပ်ဘဲမနေနိုင်တာဆိုတော့ तू ထားကြွတဲ့စိတ်ဓာတ်ကဖြစ်လို့ပေါ့เนาะထားကြွတဲ့စိတ်ကဘာလို့ဖြစ်တာလို့ဆိုရင်တော့အရင်တော့လှုပ်တော့ဟာကသူ့စီမှာဝတ်နေတာဟုတ်တကယ်လို့ဒါ तू လှုပ်ခဲ့ဘူးတာမရှိဘူးဆိုရင်ကဲဆိုကြပါလို့အဲဘာလို့အဟိတူတွေဆိုရင်အမဲသားမစားရလားမသိဘူးအဲအမဲသားမစားဘူးဆိုရင်ကဲအမဲသားမစားဘူးတော့ဘူးတော့အမဲသားရင်လေးကိုဘလောက်ပဲပွေးနေအောင်ချက်ထားတာမင်းတို့စားရည်လေးပေါက်ပါမလားတကမာကြီးပြောစားပေါက်ဘူးနော်အဲ့တော့ဘာဖြစ်လို့လဲဆိုရင်တော့ကိုယ်မစားဘူးလို့လေတောက်တော့လားတော့အဲအဲ့လိုဖြစ်တာပေါ့နော်အဲ့လိုပဲမစားဘူးတော့ကဲစားတာဝတ်နေတာမရှိဘူးကိုကြီးပါဝတ်နေတာမရှိတော့ကဲမဲသားတွေဘလောက်ပဲကောင်းကန်လေးတွေချက်ထားတာတွေ့ရတယ်ပဲစိတ်ထဲကကစားရင်စိတ်ကိုနိုးမလာဘူးဗျာတော့အဲစားရင်စိတ်ကိုနိုးမလာတဲ့အခါကျတော့ကဲစားတယ်ဆိုတာဖြစ်ပါမလားမဖြစ်ပါဖြစ်ဘူးအဲ့တော့ဒီဟာကိုတွားနေပြီးတော့လဲသွားတာကို तू မြင်နေဗျာနော်အော်လူတွေဖြစ်တာဟာကိုမားခဲ့လို့အမားဝတ်နေတာအဲ့အမားဝတ်နေလို့တခါထပြီးတော့အာယုန်နဲ့တွေ့တဲ့အခါကျမာကျင်စိတ်တွေကထလာတာလို့ဟောဒီလိုသိတော့တာမဟုတ်လားအဲ့လိုသိတဲ့အခါကျတော့အဲ့လိုထလာလို့မမားပဲမနေနိုင်တာတမသူများမကြိုက်တာသူများမခံနိုင်တဲ့ဟာကိုကိုကလှုပ်တာဟာတက်တက်လှုပ်တာမဟုတ်ဘူးကို့အနေနဲ့ဘလို့ပဲကိုမနေနိုင်လို့လှုပ်တော့တာတမဩအဲ့လိုဆိုတဲ့အခါကျဩဒီလိုဆိုရင်တော့ဒီအမတန်တရားကြီးလဲနေတာပါလားဗောနော်တမဒီအမတန်တရားကြီးလဲတာဘာလဲလို့ဆိုလို့ရှင်သူများမခံနိုင်တဲ့ဟာကိုလှုပ်တာတော့အမှုပေါ်တာလို့ပြောမှာပေါ့နော်အဲ့အမှုပေါ်တယ်ဆိုတဲ့ဟာကိုသူတို့ဘာသာရေးစကားနဲ့ပြောတဲ့ခါကျဘယ်လိုပြောလဲဆိုတော့ကာမလို့ပြောတာပေါ့နော်ကာမဆိုတဲ့ဟာကိုဓာတုဘာသာစကားနဲ့အရစကားနဲ့ပြောတဲ့ခါကျကံလို့ပြောကြတော့တာပေါ့နော်ဩကံဆိုတာဟာတကယ်တော့အမှုပဲပေါ့နော်အမှုဆိုတာဘာလို့ဆိုတော့သူများမခံနိုင်တဲ့ဟာကိုသွားလှုပ်လို့သူ့ဒီမှာအမှုဖြစ်တာอ๋อลูกฤอมุผิดตาโอกันပြောတာပေါ့ခရိယာနေရာလည်းပဲလူฤอมุမဖြစ်အောင်ပဲตွတ်ต้าခဲ့တာပဲမဟုတ်လားဟုတ်ပါတယ်ဟုတ်ဆိုလူฤอมุလှုပ်လိုက်လို့ရှိရင်อมุလှုပ်လိုက်တာออกมามีပြီးတကလားအလုခံရတဲ့သူကမခံနိုင်ဘူးမခံနိုင်ဘူးလို့ဆိုလို့ရှိရင်อมุလှုပ်တာမခံနိုင်တဲ့သူကတခါလဲပြန်လှုပ်ရင်လှုပ်တော့မဟုတ်တခါလဲသူ့ကိုတရားဆွဲရင်ဆွဲပေါ့တကယ်ကိုတရားယုံနေဟာโอ้ดิบาดาริบะโปเกอะซะหลอกกะนี่ปิรดิคะนี้ที่เตียยุ่งเนี่ยตะแกกูคิดซ้าบิบ่อน่ะเว้ยบ่ล่ะ
ဟောနေလို့လည်းပဲအဲ့တရားယုံကအပြစ်ပေးပြီးသွားလို့ရှိရင်ဒီအပြစ်ကိုတော့ဖြင့်ကြောက်သွားပါပြီတော်ပါပြီလို့ဖြစ်တယ်လို့မရှိပါဘူးညာနော်ပြန်လှုပ်တာပဲအဲနောက်ထပ်လှုပ်ရှားရှိလို့ရှိပါတော့အဲအဲ့လိုဆိုတဲ့အခါကျတော့ကဲအဲ့ဒါအတွက်ဖြေရှားခြင်းလေဆိုပြီးတော့ရုပ်တို့သိတတ်တာနေပြီးတော့သူတရားရှာတာမဟုတ်လားတရားရှာတော့အဲ့တကယ်လဲဟောသူခုနပြောသလိုဒါစဉ်းစားမိဝေဖန်မိသွားတဲ့အခါကျတော့တိသွားရောသူကဘာတိသွားတယ်ဆိုတော့အမှုကိုလည်းတိတယ်ဒီအမှုတွေကိုဖယ်နိုင်ဖို့ရန်အတွက်ကိုသူနီလန်းရှာခြင်းတာပေါ့နော်ဒီအမှုကိုဖယ်နိုင်ခြင်းလေဆိုရင်ဒီအမှုကဘာကြောင့်ဖြစ်တာလို့ဆိုတာတိမှဖယ်နိုင်ပါရုပ်တို့ဈေးကုတယ်ဆိုရဲဈေးကုတဲ့ဈေးကုတတ်တာလုပ်ခြင်းလေဆိုရင်ယောဂါကိုတိဖို့ရန်အတွက်ရင်လောက်ရတာမဟုတ်လားဒီယောဂါကဘာကြောင့်ဖြစ်တာလဲအဘူကြောင့်ဖြစ်တာလားအေးကြောင့်ဖြစ်တာလားပေါ့ခုခေတ်ကျွတ်တို့မှာဆင်းနေပြောမယ်ဆိုရင်အဲ့လိုဆိုရင်သူတိမတော့ဒီအကြောင်းကိုဘယ်ရမှာမို့လားဟုတ်ပါဒါအဘူကြောင့်ဖြစ်တာဆိုရင်ဒီအဘူငိမ့်စေနိုင်တဲ့ဈေးကိုစားလိုက်အဘူငိမ့်စေနိုင်တဲ့ဈေးစားလိုက်မှာအဘူငိမ့်ပါအဘူငိမ့်ပြီဆိုမှယောဂါပြောက်မှာမို့လားဟုတ်ပါလို့ဆိုရင်ဟုတ်ပြီတို့ဒီကံကိုတော့ဖြင့်ဒီဟိုဒီကိလေသာလို့ဆိုတဲ့အကြောင်းကနေပြီးတော့ဖြစ်တာပဲသူတို့ဒီကိလေသာဘယ်ဟာဖြစ်တာလို့ဆိုဒီကိလေသာဆိုတာငါတို့အရင်တော့လုတ်ခဲ့ဘူးတဲ့ကံရဲ့အကျိုးကြောင့်ဖြစ်တာလုတ်ခုတာပေါ့နော်မဲသားစားဘူးမှအမဲသားမြင်ရင်မဲသားစားခြင်းပါပေါ့နော်အမဲသားကိုမစားဘူးလို့ဆိုလို့ချင်းကတော့အဲဘလောက်မြင်မြင်ယွန်းတောင်းယွန်းလဲဦးညာဟုတ်နော်ကဲမွတ်စလီတွေကြတော့ဝက်သားစားပြန်ဦးညာနော်မလီဝက်သားပြန်တရုတ်တွေပါလေဆိုကြိုက်လိုက်တာတော့ဗမာတွေလည်းကြိုက်ပါတယ်နော်ဝက်သားဆိုတော့ဟုတ်တော့အဲ့လိုကြိုက်ကြတယ်လို့ဆိုရခကြဒါမှလို့စားဘူးလို့ကြိုက်တာဟုတ်ပါပြမစားဘူးရင်တော့ဘယ်လိုလုပ်ပြီးတော့ဒီဝသားလဲကြိုက်ပါမှာတော့ဗျာเนาะအဲအဲ့လိုဆိုတဲ့ခါကျတော့ဩဘယ်လိုဆိုရင်စားဘူးတဲ့ဟာကဘယ်မှာအိတ်နေတာတော့ဟုတ်တော့စားဘူးတဲ့ဟာဘယ်မှာအိတ်နေတာလို့ဆိုကျွတ်တို့ဒါကမသိဘူးဗျာเนาะဒါမသိတာကရှေးခါကလည်းဘသူမှမသိရဲ့ရှေးခါကအေးဟိန္ဒူဘာသာဆိုတာကျွတ်တို့ဗုဒ္ဓဘာသာတဲ့နှစ်2500လောက်စောတာဗျနှစ်2500လောက်စောတာဆိုရင်ဒါပြန်ဟိန္ဒူဘာသာမှာလည်းပဲအဲ့ဒီဒီဟိုတွေအိတ်နေတဲ့ဟာကိုတိလာဆုံးတိဘူးဗျအဲ့လိုမတိတဲ့အခါကျတော့အဲ့ဒါကိုကျွတ်တို့ကလည်းဘာကြောင့်ဖြစ်တယ်ဆိုတာကတခါထပ်ပြီးတော့မပြောနိုင်ဘူးလေကျွတ်တို့ကံလုတ်တယ်ကံလုတ်တဲ့အတွက်အယိုးဝိဘက်ဖြစ်တယ်လို့ဆိုတာတေးပြီးနောင်ကြမှာဖြစ်ပါလို့ဟိန္ဒူကပြောတယ်ကနော်ဟုတ်ပါဟုတ်တယ်နော်တက္ကပါကြီးနော်ဟုတ်ပါဩနောင်ဘဝကြမှာဖြစ်ပါလို့ပြောတယ်နောင်ဘဝကြမှာဖြစ်ပါဆိုဒါဖြင့်သူတို့ကနောင်ဘဝသိလို့လားတယ်မေးနောင်ဘဝလည်းဘယ်သူမှမသိဘူးဗျနော်အနောင်ဘဝဘယ်သူမှမသိတာဖြစ်တဲ့အတွက်မဲနောင်ဘဝကနောင်ဘဝကြမှာဖြစ်ရင်လဲဖြစ်ပါစေဟာအခုခေါင်းဝေးရတော့ကောင်းအောင်ပါပဲဆိုပြီးတော့မနေတိုင်းတော့လှုပ်တော့တာပေါ့နော်တကယ်ကြတော့နောင်ဘဝမသိတာဖြစ်တဲ့အတွက်ဘသူမှအဲ့ဒါလည်းပဲကောင်းအောင်မလုပ်နိုင်ကြတာဗျာနော်ဟိန္ဒူတွေလည်းပဲဒီလူတွေရဲ့မတရားကိုလူတွေလုပ်ကြတယ်လို့ဆိုလို့ရှိရင်သူလည်းပဲဆွဲတော့တာပဲဟုတ်ကဲ့နော်ကျွတ်တို့ရိုးရဗုဒ္ဓဘာသာတွေလည်းပဲအဲ့လိုပဲသူတို့မတရားလုပ်တဲ့ဟာတွေကိုဒါနောက်ဘဝကြမှာမတရားတဲ့အကျိုးတွေဖြစ်မှာလို့ဆိုတဲ့အခါကျတော့သူလည်းလုပ်ကြတာပဲဗျာနော်အဲမသိမှမသိတာယူနောက်ဘဝဆိုတာအဝေးရှိတာပဲဒီဘဝကိုပဲဒါတို့တော့မှာပဲဆိုပြီးဒါလုံးကြတာဗျာเนาะတကယ်တော့အဲ့လိုမျိုးလို့မသိတဲ့အတွက်ဘာသာတရားတွေကခရီးယာလည်းဒီတိုင်းပဲမွတ်စလင်လည်းဒီတိုင်းပဲခရီးယာတို့မွတ်စလင်တို့ကြတော့သူတို့လည်းနောင်ဘဝပါပဲဗျာเนาะနောင်ဘဝကိုဒီဘက်ဘဝကကောင်းကောင်းမလုပ်ရင်သူကငရဲဦးတဲ့ချပြပါငရဲဦးတဲ့ချပြတော့ငရဲကပြန်မလွတ်တော့ဘူးဗျာသူကထာဝရငရဲတယ်ဗျာเนาะကဲပြန်ကုန်မလွတ်တော့ဘူးဆိုတဲ့အခါကျတခါပြီးတော့သူကတော့เออเรจาบิเฟยบ่เนาะมุสลิมอ่ะแลดีได้มั้ยฮินดูอ่ะแลดีได้มั้ยเปียเนาะอ๋อดีคริสต์อ่ะแลดีได้มั้ยเปียเนาะตะเกลุมาดูပြောได้อะไตจิ่มเลยรู้สุรุษีเนี่ยไอ้จิ่มเนี่ยดูสิจิไล่รู้จิ่มน่ะโอ้ตุ้ยอ่ะได้ครั้งจ้ะตู้โอ้ตีบี้เนาะก้องกินบงขอตั๋วมาเลยตีอ่ะปัดตั๋วหมดผู้ผิดนี่เลยเปียเนาะตะเกลุญุรุลูริโหเวตีอ่ะโอ้ยุทธะเนี่ยพี่รอปลี่ยนพี่รอนอกบัวตะคู่ยาได้รู้ပြောจ่าတော့ล่ะครับเนาะครับๆตะเกไต้สวยเนาะเบี้ยสิทธิ์ดีแล้วตีดาเว้ยฉะดีแล้วตีดาเว้ยฉิงกองนี่แล้วตีดาเว้ยไม่รู้ล่ะครับเนา
ဖြစ်မှာဒါတွေဆိုရင်သူတို့လည်းနောင်ဘွားတွေသွားလာသွားတယ်ဆိုဖြင့်အများကြီးပြန်တော့အဲ့လိုအိမ်ဖြောင်းနေလဲတေးကြတာပါပဲဟုတ်တယ်မလားနော်အဲ့လိုဘရစ်တွေလဲတေးကြတာပါပဲနော်အကောင်ဘလောင်ဆိုရင်အသက်ရှိတဲ့အကောင်ဘလောင်ဆိုဘယ်ကောင်ဘလောင်ဖြစ်ရင်ဒါရှင်ညပြန်ပြီးတော့ဒါတေးကြတာပါပဲဗျာနော်တေးရနေနောင်ဘွားဖြစ်မယ်ဆိုရင်သူတို့လည်းအများကြီးဖြစ်မှာပေါ့နော်ကဲလူတွေကိုလည်းပဲအဲ့နောင်ဘွားဖြစ်တယ်နဲ့အဲ့လိုမျိုးလို့ယူကြတာဗျာနော်ဒီနေရာလေးမှာကျော်တစ်ဖြတ်ပြောလိုက်ဟုတ်မယ်နော်တစ်ဖြတ်ပြောလိုက်ဦးမယ်ဆိုတာကတော့ဘုရားဘုရားကိုမေးတယ်ဗျာကျွတ်တို့လည်းငငယ်တော့ကတော့အဲ့နောင်ဘွားနဲ့ပဲကြီးနေတာပဲနော်ကျွတ်တို့အသက်30ရောက်တဲ့အချိန်ကျမှတော်တယ်မှာ9နှစ်လောက်နေမိပြီးတဲ့နောက်ပိုင်းကျမှကျွတ်တို့ဘုရားဘုရားစီကိုတွားလိုက်တဲ့ခါကျတော့တွားတာလည်းပဲဟေးအရိယတရားပြရလို့လူဟန်ရှိဘာလို့ဘာလို့အရိယတရားပြတဲ့သူကိုလိုချင်တာလဲလို့ဆိုရင်ငါတို့ရနေကြငါတို့ရနေတဲ့တရားကအရိယတရားမဟုတ်ဘူးဟာပေါ့ယူဘတရားဒီလိုတည်တာပေါ့အာယူဘတရားလည်းအဲ့လိုတည်တယ်အာယူဘတရားလို့ဆိုတာဘာမှမရှိတာကိုတည်တဲ့တရားပေါ့ဗျာဘာမှမရှိနေမှတော့ငြိမ့်တာ ਉਹ ဗျာနော်ဘာမှမရှိနေမှတော့ငါလည်းမရှိဘူးသူများလည်းမရှိဘူးအဲ့လိုတည်တာပေါ့ငါတွေသူများတွေမကဘူးဟာတခါတစီတွေလည်းမရှိဘူးတရားတွေလည်းမရှိဘူးပေါ့ဗျာတော့ဘယ်တစီတရားတွေမကဘူးဟာရှစ်ဆရာဆိုတာလည်းမရှိဘူးကြိုက်ဆရာဆိုတာလည်းမရှိဘူးတဲ့ဟောဟာရှစ်ဆရာကြိုက်ဆရာလည်းမရှိကြောက်ဆရာမမောဆရာလည်းမရှိပေါ့ဗျာအဲ့လိုဆိုတော့ဟာလောကကြီးမှာဒါဆိုရင်တော့ငြိမ့်နေပြီပဲတော့ဟောကြောက်ဆီထဲမှာတည်တော့တာကိုယ့်အကိုတည်လာတာနော်တည်လာတော့ဟာဒါတော့ငါတရားရလာတာထင်တယ်တဲ့စိတ်ထဲဖြစ်တာပေါ့ဗျာတရားရလာတာထင်အောင်မင်းကလည်းဘာအထုတ်လို့လဲတဲ့ကိုယ့်ကိုမေးတာပေါ့ငါဖြင့်အဲ့တရားရအောင်လဲဘာမှအထုတ်တာမဟုတ်ဘဲနဲ့ဘယ်လိုလုပ်ရင်ငါဒီတရားရတာတုံးဆိုတာမျိုးပေါ့ဗျာအဲ့ဒါနေပြီးတော့ကဲတလို့ဆိုရင်တို့ဘာပြေထဲမှာရိတ်တာကြီးအများကြီးရှိတာပဲလို့သူတို့လည်းတရားရကြမှာပဲလို့သူတို့စီလည်းလိုက်မေးဦးမှာကြိုက်ပါဆိုတော့လိုက်မေးရတာပေါ့ဗျာလိုက်မေးတဲ့အခါကျသူတို့ရတဲ့တရားနဲ့ကျုပ်တို့ရတဲ့တရားနဲ့လည်းတဲမခွာဘူးရဖို့ရင်နည်းနည်းစီပဲခြားတာလေ။ဒါတိတ်မခွာဘူးပေါ့ဗျာ။တကယ်သဘောတရားချင်းကတော့တူးတယ်ဆိုတဲ့ခါကျ။အေးဒါတော့မဟုတ်သေးဘူးဟာလို့။အဲ့လိုဆိုရင်ငါရတာဘာရတာဒုံးလို့ဆိုတာဟို။ငါကတိတိချာချာကိုဘာကိုရတာလဲလို့စီစီစစ်စစ်ကိုကြည့်မှာပဲဆိုရယ်။ကိုတော်ချောင်းကိုပြသွားပြီဆိုတာလားစီစီကြည့်တဲ့ခါကျတော့ကိုရတဲ့တရားဘာတိတာဒုံးလို့မေးလိုက်တဲ့ခါကျဘာမှမတိတာ။ဘာမှမတိတာရတရားလာကွာလို့ကိုကိုမေးရပါတော့နော်ဘာမှမတိတာဆိုတာကစိတ်ကူးကိုမတိတော့တာစိတ်ကူးကိုမရှိဘူးအဲစိတ်ကူးကိုမရှိနေပါတော့ဘယ်လိုဆိုရင်အာယုံကမရှိတော့ဘူးလားဟုတ်တယ်အာယုံကိုမရှိမအဲအာယုံမရှိမှမင်းဘယ်လိုလုပ်တိလဲလို့ဆိုတာဟုတ်တယ်တိတာကိုခံရတယ်အဲ့ဒါအာယုံပဲပေါ့နော်ဒါတည်းအဲ့ဒီအာယုံဘာအာယုံလဲလို့မေးတော့ဘာမှမရှိတဲ့အာယုံဖြစ်ရမှာပေါ့အေးဘာမှမရှိတဲ့အာယုဆိုတာဘာအာယုလဲဆိုတော့ဘာမှမရှိဘူးဆိုရင်တော့အာဃာတပေါ်လို့ကဲအဲ့ဒီအာဃာတကိုသွားတည်တယ်အာဃာတသွားကြည့်တော့ဟာအာဃာတဆိုတာလို့စာတင်ထားတော့ကတရားတဲ့အနေထားရအာဃာတဆိုတာလောကီတရားပဲလောကုတ္တရာတရားမဟုတ်ဘူးအာဃာတအာယုကပေါ့ဗျာအာဃာတအာယုကလောကီတရားဖြစ်နေပါတော့ဘယ်ကလောကုတ္တရာတရားပဲဟုတ်မလဲဘုရားတရားပဲဟုတ်မလဲကဲဒါလို့ဆိုရင်တော့ဘုရားတရားမဟုတ်နေပါတော့အဲဘုရားတရားကိုတော့ဖြင့်အခုလောက်တောင်ကအတိတရားတွေဖြစ်လာပြီဆိုတော့ဒါဘုရားတရားတော့ရကိုရမှာဖြစ်မယ်ဒီဘဝမှာဆိုတော့ဒါနဲ့ဘုရားတရားရဖို့အတွက်ဆိုရင်အရိယတရားပါအဲဟောတဲ့သူတွေကိုတွားပြီးတော့တရားနာမယ်ဆိုတော့အရိယတရားဟောတဲ့သူကလည်းတယောက်မှမရှိတာကိုလည်းတနေ့ကလုံးကုန်ကျုပ်ကတိသွားပြန်ပါဗျာတမတိသွားတဲ့ခါကျတော့အေးဒီအရိယတရားမရှိလို့တော့မဖြစ်ဘူးဟာလို့ဒီအရိယတရားကိုမတို့ဘုရားဟောခဲ့တာအဲ့လိုဖျားစီသွားလို့တပြည့်လူတွေလည်းပဲဟောကြတော့ဟောကြပါပေါ့လို့ဒါပေမဲ့သူတို့ရေးထားတဲ့စာမရှိဘူးလို့သူတို့ဟောတာကိုပတ်တန်းတင်ထားတဲ့စကားမရှိဘူးပေါ့ဗျာဖျားရဲ့ဟောကြားချက်တွေကိုတော့ဖျားရဲ့တပည့်တွေကပတ်တန်းယူထားကြတာဖြစ်တဲ့အတွက်ဒါတွေကတော့ပတ်တန်းရှိနေတယ်ဒါလို့ဆိုရင်အဲ့ဒီပတ်တန်းတွေထဲမှာအရိယတရားရှိရမယ်အဲ့ဒီပတ်တန်းတွေပဲပြန်ရှာဆိုတော့ပတ်တန်းတွေလည်းပြန်ရှာဆိုတော့ရှာတဲ့အခါကျတော့အရိယတရားလည်းကိုယ်ကမသိတာဆိုတဲ့ခါကျအရိယတရားမတွေ့ပါဘူးဗျာ။ဘုရားရဲ့ပြောကြားချက်ဒီသုတ္တန်နေတယ်ပေါ့ဗျာ။မသိတော့တကယ်တမ်းကတော့ဘုရားတရားတိုင်းဘုရားတရားတိုင်းကအရိယတရားပဲ
အရိယတရားပြည့်ပြန်လို့လည်းပဲအရိယတရားကိုကမသိတာဆိုတဲ့ကြာအရိယတရားမှန်ကိုမသိဘူးဗျာဥပမာမေဂလာတုတ်ထွေရေခင်ဗျားတို့ဆိုရင်အဲတစီလေးပါလေး၆တဲလို့ပါလို့ကြောက်တယ်လို့ဆိုရင်ရွတ်ကြတယ်ဖတ်ကြတယ်အရွတ်ခိုင်းကြတယ်ဖတ်ခိုင်းကြတယ်အဲလိုဖြစ်တာပေါ့လားဟာဒါအရိယတရားပဲမေတ္တာပို့ကြစမ်းလို့ဆိုပြီးတော့အဲမေတ္တာတုတ်တန်ဆိုပြီးတော့ဟောတဲ့အခါမှာဆိုတော့အဲ့ဒါလေအရိယတရားပဲမသိဘူးကြောက်တာပဲအရိယတရားကိုမသိတာဆိုတဲ့ကြာဟောမတွေ့ဘူးဘာတွေ့ရောလို့ဆိုတဲ့ကြာရှိဘောတော့ဘောမြတ်စွာဘုရားဟောပါသလားဗျာတဲ့အဲ့လိုမေးတာပေါ့ဗျာအေးအဲ့ဒီရှိဘောတော့ဘောကမပြောဘူးတဲ့ဟောဗျာပြောတာဗျာအဲ့တော့အဲ့လိုစီနောက်ဘောဖြစ်ကြတာဟောဗျာပြောမလားဗျာတဲ့ဆိုအဲ့ဖြစ်တယ်ဆိုတာလည်းငါမပြောဘူးတဲ့မဖြစ်ဗျာမဖြစ်တော့ဘူးလားဆိုတော့မဖြစ်ဘူးလို့လည်းငါမပြောဘူးတဲ့ဆိုတာ तू ကပြောမစွေတော့ဘာမေးမေးရှိဘောတော့ဘောနဲ့ဇာလင်းနေဟာဆိုရင်အဲ့ဒီစကားငါမပြောဘူးတဲ့ကြီးပြောတာဗျာနော်အဲ့ဒါလေးလည်းပဲအဲရုပ်တို့အခုရောက်လာခဲ့တဲ့တခါကြီးတို့ရဲ့ตาတို့ခြွေမာတို့တမီးပေါ့နော်အဲตาတို့တမီးတို့လည်းအဲမင်းတို့ပြောလိုက်ချင်းတယ်မင်းတို့လည်းဗုဒ္ဓဘာသာဟုတ်တယ်မဟုတ်လားဟုတ်တယ်နော်အဲဗုဒ္ဓဘာသာဆိုရင်မင်းတို့လည်းနောက်ဘဝဘာသာကြီးဖြစ်နေပါဗျာနော်အဲ့ဒီနောက်ဘဝဘာသာဗုဒ္ဓဘာသာမဟုတ်ဘူးဗျာနော်ဟုတ်နော်တမီးရတော့အဲငါတို့ရနေပြီးတော့ငါတို့နဲ့တွေ့တော့မင်းတို့ရဲ့မိဘတွေကနေပြီးတော့ခေါ်လာလို့ငါတို့နဲ့တွေ့ရနော်ငါတို့နဲ့တွေ့လို့မင်းတို့လည်းဒီစကားကြားရတာနော်ဒါတို့ကလွဲလို့လည်းပဲဘုန်းကြီးမှဒုဗုဒ္ဓဘာသာဟာနောက်ဘဝဘာသာမဟုတ်ဘူးလို့မပြောဘူးဗျာနော်တကယ်တော့ဘာဖြစ်လို့လဲဆိုတော့ဒုဗုဒ္ဓကြီးတွေအားလုံးကဗုဒ္ဓရဲ့တကယ်ပြောကြားချက်တွေကိုစာလဲဆောင်နေတယ်သူတို့သိနေတာကြောင့်ဘာသိတော့ဆိုတော့ဘုရားရဲ့ပြောကြားချက်သိတာပေါ့ဗျာ။ဗုဒ္ဓမရှိတဲ့နောက်နှစ်တရာကျော်လောက်150လောက်ကြာတဲ့အခါမှာထွင်ခဲ့တဲ့ဗုဒ္ဓရဲ့တပည့်ဘုန်းကြီးတွေရဲ့ဒီထွင်ထားတဲ့စာပေစကားတွေကိုသူကနေပြီးတော့တကယ်အနှစ်သာရအဖြစ်နဲ့ထားကြတော့ပါဗျာ။အဲ့ဒါဘာဖြစ်လို့ထားရလဲဆိုတော့အဲတိရိတမတော့ကလက်ထပ်ပါသူကတခါလဲနိုင်သွားလို့တိရိတမတော့ကရဲ့အာဏာနဲ့ပေါ့နော်ဟုတ်ပြီဒါတော့ဘယ်သူမှမဖြစ်ကြနဲ့လို့ပြောတာနဲ့ပဲအကုန်လုံးကနေပြီးတော့တိရိတဘာတော့ကဆိုသူကြီးလည်းကြောက်ရတယ်မို့လားသူကလည်းတော်တော်ပိုက်တယ်နဲ့တူတယ်ကွာသူ့အကို99ယောက်ကိုတော့သူရှင်မင်းမဖြစ်ခင်ကတတ်တာလေဗျာကဲအဲ့လိုဆိုတဲ့အခါကျတော့ဟောသူတေရောက်ပေါ်တော့တာအဲ့လိုဆိုတဲ့အခါကျဗုဒ္ဓဘာသာအဲ့လိုဖြစ်သွားကြပါအဲ့ဗုဒ္ဓဘာသာဗုဒ္ဓဘာသာလို့ဒီကနေ့ပြောနေတာဗုဒ္ဓဘာသာမဟုတ်ဘူးဘာဘာသာလဲလို့ဆိုတော့ဟုတ်တော့ဟုတ်တော့ဘာဘာသာလဲလို့ဆိုဆရာလေးဘာဘာသာလို့ပြောမလဲဟဲ့ရှင်းရပါဘူးဩဆရာလေးတော်တာတခါပြန်ပြောပြောနိုင်မလို့ခေရဝါဒခေရဆိုတာကြီးတပထေကြီးတွေပေါ့အဲ့လိုဝါဒဆိုတာသူတို့ရဲ့စကားတွေအဆိုတွေပေါ့နော်အဲ့ပထေကြီးတွေရဲ့အဆိုစကားတွေတော့ကိုလိုက်ထေလို့လို့အဲ့ခေရဝါဒဘာသာလို့ဒီလိုပြောရမှာဗျာနော်ဒါပဲလို့လည်းပဲသူတို့ကဘယ်သူရဲ့တပည့်လို့ဆိုဗုဒ္ဓရဲ့တပည့်ပဲဗုဒ္ဓရဲ့တပည့်ပြည့်ပဲဗုဒ္ဓရဲ့ဆုံးမတဲ့အတိုင်းသူတို့ကလိုက်တာလားဆိုတော့သူတို့ကသူတို့ထွင်တာလေအဘိဓမ္မာတွေဆိုတာသူတို့ထွင်တာ哦အဘိဓမ္မာတွေဆိုတာထွင်တဲ့အခါကျဒီနေ့ဘုန်းကြီးတွေအကုန်လုံးကဒီနေ့ဗုဒ္ဓဘာသာတွေအကုန်လုံးကအဘိဓမ္မာတွေပဲခံယူကြရတော့တာနော်အဲ့လိုပဲဂျပန်နေတို့တရုတ်တွေတို့အကုန်လုံးကိုရီးယားတွေတို့ဗီယက်နမ်တွေတို့အကုန်လုံးသူတို့ဗာဟာနာဗုဒ္ဓဘာသာတွေဗာဟာနာတွေဘာသာတွေပေါ့နော်အဲတော့တခါတိဘက်တွေတို့ဘာတွေဆိုရင်လဲသူတို့ကလည်းပဲဒါဘာဘာတို့လဲဝဇိရာယာတဘာသာပဲသူတို့လည်းဗုဒ္ဓတပည့်ပဲဝဇိရာယာတတွေကလည်းဗုဒ္ဓတပည့်ပဲတရုတ်တွေလည်းဗုဒ္ဓတပည့်ပဲဟိုဘက်ကဒီဂျပန်တွေတို့ကိုရီးယားတွေတို့ဆိုရင်လည်းဗုဒ္ဓတပည့်ပဲဗုဒ္ဓတပည့်ဖြစ်မလို့လည်းပဲသူတို့ဘာလို့လို့ဆိုတော့ဗုဒ္ဓဟောတဲ့ဟာကိုသူတို့ကနေပြီးတော့မယူဘဲနဲ့ဗုဒ္ဓဟောတာရဲ့နောက်မှာပါအစဆုံးထေရဝါဒဆိုတဲ့ပထေကြီးတွေဟောခဲ့တာဟာဘယ်သူတို့ကလက်ခံရတာဖြစ်တဲ့အတွက်သူတို့တကယ်အခုဒီနေ့နားလည်ရမှာဆိုတော့အဲ့ဒါတွေကထေရဝါဒဘာသာမဟာယာနဘာသာဝဇိတယာနဘာသာအဲ့လိုပြောရမှာဗုဒ္ဓရဲ့ပြောဆိုချက်ကိုစက်မှမတုံးဘူးသူကမေဂလန်တုတ်တွေကိုရွတ်ရွတ်နေကြတဲ့ဘုန်းကြီးတွေမေဂလန်တုတ်ကိုဘယ်သူမှမကြည့်ဘူးမေတ္တာတုတ်ကိုရွတ်ရွတ်နေကြတယ်ဘုန်းကြီးတွေနော်အဲ့မေတ္တာတုတ်ကိုဘယ်သူမှမယူဘူးဟောတယ်မပို့ဘူးမေတ္တာဘုရားဆိုလို့ရှိရင်သာအတဆုံးလို့ပြောရတဲ့ဘုန်းတို့မင်းကွန်းကဆရာတော်ကြီးတပါးဦးစိတ်တ္တသာရပြုဝတ္တဆရာလေ
သူ့ကိုဒီဆရာဒါသိနေတဲ့အချိန်တော့ဟာဥနေဝင်တော့မဟုတ်တော့ဘူးဒါသူတရားအချိန်ဆရာဒါသိနေတဲ့အချိန်ကြတော့အဲ့ဒီဆရာဒါသိနေတဲ့သူရရနေပြီကလားတိုက်ပြီးရတော့တို့တော့တို့တိုက်ရတဲ့အတွက်တို့မုန်းနေပြီဟာပေါ့အဲ့လိုဆိုတော့တို့ကလည်းတို့အိုးချော့မှာဆိုတော့တို့နဲ့တို့နဲ့ဆက်ဖို့လိုတယ်တို့ရတို့နဲ့စပ်ဖို့လိုတယ်ဆိုတော့တို့ကတို့မုံးဖို့လိုတယ်ပေါ့အဲ့လိုဆိုတော့မေတ္တာဖို့ခံရမယ်မေတ္တာဖို့ခံမယ်ဆိုတော့ဘုသူ့ဖို့ခံရမယ်ဆိုတော့စာတက်ဆုံးဖြစ်တဲ့အဲ့ဒီတိဝိဒကဘုန်းကြီးကိုမေတ္တာဖို့ခံရမယ်ဆိုတော့အဲ့တော့ပြီးတော့ခါတယ်သူ့တပည့်တယောက်ကိုတေးတော်ခေါ်တာကြီးတလုံးနဲ့လွှတ်လိုက်တာပေါ့နော်အဲ့မေတ္တာပို့ပေးလိုက်တယ်ဗျာဟိုဘုန်းကြီးကလေဘယ်လိုပို့ပေးလိုက်ကလေးလို့ဆွဲကြကြဘယ်တချက်တော်ဝါရှိတယ်ပါသေးတယ်နော်အဲသူ့မေတ္တာပို့ချက်ကိုတခြင်းလောက်ပြီးတော့တောင်းပါဆိုကြသေးတယ်ပေါ့နော်ပါတယ်ဘေးရန်ခတ်သိဟုတ်တယ်ဘေးရန်ခတ်သိညီညာပါလိအေးအဲ့ဘုန်းကြီးကတော့တွတ်ခါတဲ့အစောလဲဘေးရန်ခတ်သိညီကြပါစေဟောဒီလိုပေါ့နော်ညီကိုကြားကြားတတ်တာဆိုတော့ညီပြီလားနော်အဲကြောင်းကြခတ်သိညီကြပါစေကြောင်းကြခတ်သိဆိုတာလဲတကယ်ပြီးပြီးတတ်တာကြောင်းကြခတ်သိဆိုတာနော်အစီရဲ့ခတ်သိညိမ့်ညပါစေဟောအဲအဲ့လိုညိမ့်ကြပါစေဆိုုံနဲ့ညိမ့်ကုန်ပါလားဗျာနော်ညိမ့်ဘူးဗျာနော်ဘယ်ဘေးရနေလဲမညိမ့်လိုက်တော့ဖြစ်ချင်းဗျာကျွတ်တို့အခုရပြည့်တခါတည်းတိုက်ခိုက်နေကြတာနော်ပါဗျာအဲအဲ့ဒါဘာဖြစ်လို့လဲဆိုတော့ဖီးယားကပြောတဲ့မေတ္တာမဟုတ်ဘူးပါဗျာအဲ့ဒါကပြောစင်တော့ထေရဝါဒကမထေကြီးတွေကပြောတဲ့မေတ္တာမထေကြီးတွေကပြောတဲ့မေတ္တာပဲသူကပို့ပေးတာဗျာတော့မထေကြီးတွေကပြောတဲ့ထပါအဋ္ဌကထာဆရာကြီးတွေကလည်းမထေကြီးတွေပေါ့နော်ဟောအဲ့သူတွေကနေပြီးတော့ပြောတဲ့မေတ္တာကိုသူတို့ပို့ပေးတာဆိုရင်ကြာအဲ့မေတ္တာဘသူစီမံမရောက်ဘူးဘလောက်ပို့ဖို့ဟုတ်တယ်နော်ကျုပ်တို့ငယ်ငယ်တော့အဲကျုပ်တို့ကြောင့်လာအဲဖျားဖူးလာတဲ့ဘုန်းကြီးတစ်ပါးနဲ့တွေ့လို့လို့အဲအဲ့ဘုန်းကြီးလေးနဲ့စကားပြောရမှာပေါ့ဗျာကျုပ်ကလည်းတစ်ပါးနဲ့ရှိတာဆိုရင်ကြာစကားပြောရတဲ့အခါကျတော့အဲသူ့မေးကြည့်တဲ့ခါကျ तू ကတောင်မျိုးမှာစာတင်ခဲ့တာသူတို့ကမန္တလေးစာတင်ခဲ့တာတောင်မျိုးစာတင်နေတယ်မန္တလေးစာတင်နေတယ်မတူဘူးရတော့ပြီးတော့ तू ကလည်းပဲရွှေချင်းရတော့သူတို့ကသူ့တမာရတော့အဲရွှေချင်းနဲ့သူ့တမာနဲ့လည်းမတူဘူးလို့ဆိုတော့ကိုရိုနာတူတဲ့စကားပြောစရာကိုရှိဘူးတကယ်အဲ့လိုဆိုတော့စကားပြောစရာမရှိရှိအောင်ကတော့ဆက်ရမှာပေါ့ဗျာဆိုပြီးတော့သူကဆက်တာပေါ့ဗျာဘယ်လိုဆက်လဲဆိုတဲ့ခါကျဟုတ်တော့လေတော်ကြောင်ဘုန်းကြီးဟုတ်လားဟုတ်တယ်ဒီတော့လေတော်ကြောင်ဘုန်းကြီးဟုတ်တယ်လို့ဆိုတရားစကားပဲပြောတော့ဟောကဲဒါလို့ဆိုကိုရောကြီးကိုရောဒီတော့လေငယ်ပါတယ်လို့လေက6တက်လောက်ငယ်တာဆိုတော့ကိုရောကဘာတရားအထုတ်တော့ဆိုပြီးတော့အာဒီတော့မေတ္တာတရားအထုတ်တယ်အာကောင်းလိုက်တော့ကိုရောကမေတ္တာတရားအထုတ်တယ်ဆိုတော့လို့အဲ့လို့ဆိုတော့လို့ကိုရောမေတ္တာပို့တဲ့အတွက်လူတွေပြန်လက်တွေ့ရင်ချသွားကြတဲ့ဟာများတယောက်တလေဖြစ်ဖြစ်လက်ညှိုးထိုးပြကြရှည်လားလို့ကမေးတယ်။အဲ့လိုမရှိဘူးတဲ့။တယောက်ကတော့အဲ့လိုမျိုးလိုပြကြမရှိဘူးတဲ့။ဒါလို့ဆိုကိုရောလည်းပဲစာယုံပယုံတော့ပဲပို့လို့နေမှာပါလို့။တကယ်တော့ကိုရောလည်းကြည်ရတတ်တာပို့တာဟုတ်ဘူးထင်ပါဦးသွား။ပို့တယ်တဲ့ကြည်ရတတ်တာ။ဘလောက်ပို့တယ်လဲလို့ဆိုတော့တဲ့။သူကပြောတာနော်။ရေချိုးလို့ရေခွက်ကလေးနဲ့ခတ်ပြီးခေါင်းပေါ်ကိုလောင်းချမလို့လှုပ်လိုက်တယ်တဲ့။အဲ့ခေါင်းကိုစပြီးရေကြတဲ့အချိန်ကနေပြီးတော့တခါလဲမေတ္တာပို့တာအဲ့ရေခွက်တစ်ခွက်ကိုယ်သွားအောင်လောက်ပြီးတဲ့အချိန်ကလေးအတွင်တန်းပါတယ်ပဲတခါလဲအရရှိမျက်နှာမှာရှိနေဆက်ကြဝလာအနန္တကြီးကိုအကုန်ပို့တာတယ်သူကဟာဗျားလိုက်လားကိုရောရာလို့ကိုဘူးငါကိုရောမိုးရမေတ္တာရမြားလိုက်တာလို့ဒါပေမဲ့လည်းလေကိုတော့ဒါပြောစရာစကားတစ်ခုရှိတယ်လို့အဲ့လောက်အများကြီးလဲပို့ပါရက်တဲ့တယောက်မှလည်းပဲရတဲ့သူကိုကိုရောမပြနိုင်ဘူးလို့ဆိုတော့ကိုရောဟာတော့ဟန်ပါဘူးလို့ကဲအဲ့လိုကတော့ပြောရတော့မှာပဲမဟုတ်လားလို့ပြောပါဗျာအေးဟုတ်တာပေါ့လေပြောရမှာပဲတဲ့ဟောသူဒီလိုပြောတယ်ဗျာနော်အဲ့ဒီလိုပြောပြီးဒီခါကျုပ်ဆရာနေပြန်သွားတော့မယ်လို့လုပ်တဲ့ခါကျပြန်တော့မယ်နော်တဲ့အေးပြန်ပါဗျာလို့ဒါဆိုတဲ့ခါကျတော့ပြန်သွားတဲ့ခါကျသူကလမ်းသွားရင်းနဲ့ကျုပ်တော့ဘွားနေဆင်းသွားနောက်ဖက်ကိုဆင်းသွားဆင်းသွားရင်းနဲ့သူစဉ်းစားတယ်ဟာငါစည်းလာတဲ့ဆင်ပြီးတော့သေးခွာတယ်ဟုတ်လားဟုတ်တော့ဘာလို့ဆိုမေတ္တာပို့တယ်ဆိုတာတော့ဆင်ပြူကြီးဖြစ်တယ်ဟာအကြီးဆုံးရည်ကြီးမရှိဘူးဗျာအခုတော့ငါဆင်ပြူရသေးပြီဟုတ်လားကဲအဲ့လိုပြောတယ်ဗျာသူဘာမှလုပ်လို့မရတော့ဘူးကဲနောက်တော့လေကျုပ်စီကိုတစ်နှစ်ခွဲတစ်နှစ်လောက်ရှိတဲ့ခါကျပြန်ရောက်လာတဲ့ခါကျအ
ဲ့ဒါကိုသူကပြောပြတာသူပြောပြလို့သိတာနော်ကဲသူအဲ့လိုပြောပြတာဗျာဒါအဲ့တော့ဆိုလိုတာဆိုရင်တကယ်သူရိုးလဲရိုးပါတယ်ဗျာနော်ဟောဘာလုပ်တယ်ဆိုမေတ္တာပို့တယ်တဲ့မေတ္တာပို့တာလည်းတော်ရိုးတာဗျာနော်ကဲမေတ္တာပို့တော့ကိုတော့တကယ်များကိုတော့မေတ္တာပို့တဲ့အတွက်လက်တွေ့များရရှိရရှိတဲ့သူတွေများတွေ့ဘူးလားဗောအဲ့ဒါတွေ့ဝင်လဲနားထောင်အောင်လို့ဗောဗျာရှိဘူးတဲ့တယောက်မှမတွေ့ဘူးတဲ့သူကပြောတာနော်ဒါလည်းသူရိုးလို့ပြောနေတာပေါ့နော်အဲအဲ့လိုစီတော့ကိုရောမေတ္တာပို့တာနည်းများနည်းလို့ကိုရောဟာများမရောက်ကြလို့လားလို့မနှံ့ကြလို့လားဆိုမလေးနည်းဘူးဆိုတဲ့ကြောင့်ကိုပြောနေတာနော်ကဲအဲ့လိုစီတော့ကိုရောအဲ့လောက်ကြီးများတောင်ဖြစ်ပြီဆိုတော့ကိုရောအဟောတိကံဖြစ်ပြီလို့ဘာမှကိုကိုရောဟာလုံးဝဖြစ်တဲ့ဟာလို့အဓိပ္ပာယ်မရောက်ဘူးလားဆိုရင်သူမပြောနိုင်တော့ရောက်တာပဲသူရိုးလို့အဲ့ဒါကြိုးကိုပြောနေတာပေါ့နော်မငြင်းဘူးနော်တစ်ဆက်မှမငြင်းဘူးသူကလည်းအဲ့တော့တနေ့ခွဲတနေ့လောက်ရှိတဲ့ကြာရုပ်တီကိုပြန်ရောက်လာတဲ့ကြာအဲတရားတောင်းပါတယ်အကျိုးလဲတရားဟောရတာပေါ့နော်နောက်တော့သူအနတ္တပေါက်သွားတယ်ပြတော့အတ္တတော့တကယ်တော့မပေါက်ဘူးပေါ့နော်ပါတော့ပါတာပဲပါတာယူပေါက်သွားမတတ်တယ်ဘူးကျိုးလဲတော့အခုထိလည်းရှိတယ်သူမသေးသေးဘူးတော့အဲအဲ့လိုပေါ့ဗျာဆိုလိုတာမေတ္တာမပို့ထကြဘူးဗျာနော်မေတ္တာပို့တယ်ဆိုတာဟာတကယ်ကိုကောင်းတယ်လို့ထင်ရပေမဲ့လို့သူများရဲ့နာကြီးုံတော့ပဲရှိတာပဲဗျာနော်ဘလို့ဘာတခါလဲလူတွေစီကိုမရောက်ပါဘူးဗျာနော်အဲအဲ့လိုဖြစ်တဲ့အတွက်တကယ်ဘုရားတရားကိုဒီထေရဝါဒဘာသာကဗုဒ္ဓဘာသာတရားကိုမကျင့်နိုင်ဘူးလို့ပြောဆိုလိုတာနော်ကဲမေတ္တာတုတ်ဆိုလို့ရှိရင်ဘာပွဲရှိရှိဘုန်းကြီးတွေမေတ္တာတုတ်တော့လဲရွတ်ကြတာပဲနော်အိမ်ပင်မီဆွန်လေးကပါဗျာဟောမေတ္တာတုတ်တာနော်ရွတ်သွားမှာပဲနော်ဟုတ်ပါဗျာအဲအဲ့လိုဆိုတဲ့အခါကျတော့ဒီလောက်မေတ္တာတုတ်ကိုရွတ်ပါရဲ့နဲ့အဲ့ဒီမေတ္တာတုတ်လို့ဟာမျိုးကလေးတောင်မှပိဋကသုံးပုံကိုနှုတ်ပုံဆောင်တဲ့အစစိုးဘုန်းကြီးရန်ကုန်မှာဆန္ဒတင်လာရင်ဒါတင်တဲ့အခါမှာအဖြေပေးရတဲ့ဘုန်းကြီးကဲအဲ့လောက်ထိတ်တန်းဘုန်းကြီးကြီးတောင်မှဟုတ်တယ်မလားမေတ္တာတုတ်ကိုအဲဟောပါလို့ဆိုတဲ့အခါကျဘာလို့လဲဒါပဲဟောလိုက်တာပဲဟုတ်နော်ဘေးရန်ခတ်သိငြိမ်းကြပါစေကြောင်းကြခတ်သိငြိမ်းကြပါစေရှင်ရဲ့ခတ်သိရေးကြပါစေဒီလိုလေးဆိုတော့မဟုတ်လားအဲ့တော့ဒီရန်ကုန်ရောက်တဲ့အခါကျဖွင့်ပြတဲ့အခါကျခုနတော့ကဒီကာချုပ်ကြီးကနေပြီးတော့အမှန်တမ်းကတော့သူ့စစ်သားတွေကိုအကုန်လုံးကိုမေတ္တာပို့ခိုင်းမလို့ဟာဒီတဲ့တော့သူ့ဟာဆိုပြီးတော့သူလည်းအပေါ်မခိုင်းတော့ဘူးပေါ့နော်တကယ်လို့သာခိုင်းလိုက်ရင်တကယ်လို့များဒါမှန်တယ်လို့ဆိုလို့ရှိရင်သူ့အောက်ကတခါလဲဟိုတဲ့နေပေါ့နော်အဲစစ်ကောင်စီရဲ့ဒါတော်တော်လူကြီးတွေပေါ့ကဲတန်းစီကွာနားထောင်ဟုတ်တယ်နားထောင်သူတော့နားထောင်ပြီးတော့မင်းတို့အဲ့ဒီတိုင်းလိုက်နာရမယ်လို့သူကသာအမေပေးလိုက်ရင်စစ်သားပဲသူ့အောက်ကလူကတော့ဟုတ်ဆိုပြီးတော့လိုက်နာရမှာမဟုတ်လားဟုတ်ပါဘူးခင်ဗျအဲ့လိုလေသူ့စစ်သားတွေကလည်းတခါသူ့အောက်ကလူသူ့အောက်ကလူလည်းအဲ့လိုမင်းပေးသွားလို့တာမန်စစ်သားတိုင်းဟာဟောတာကိုလိုက်နာရမယ်ဆိုတော့အမေကသူ့စီကနေပြီးတော့အဆင်ဆင်နဲ့ဆိုရောက်သွားမှာမဟုတ်လားဟုတ်ပါဘူးရောက်သွားရင်ဟုတ်ဆိုပြီးတော့လိုက်နာပြီဆိုရင်သူတော့မလိုက်နာရင်ရေးယူလို့ရတယ်လေအဲ့လိုက်တာပြီလို့ဆိုရင်တော့လည်းပဲဒါငြိမ့်နေရတာပေါ့နော်အခုတော့သူကအဲ့လိုပြေးလိုက်လို့ရှိရင်ကဲကိုစစ်သားတွေဟာပြည်သူတွေနဲ့တကယ်ကိုငြိမ့်ချနေမှာနော်တကယ်မေတ္တာတုတ်တန်တဲ့အားတွေကတကယ်ကိုငြိမ့်ချနေမှာတက္ကမေတ္တာဥစုမေတ္တာသူ့ဥစုမေတ္တာသူ့ဥစမေတ္တာနဲ့ဘသူဘတ်တော်ဝင်ပြောတာဘူးလို့ပြောကြဆိုပေါ့ဗျာနော်အဲ့လိုမေတ္တာတွေကိုအချက်ကလေးနဲ့အချက်ကလေးနဲ့ထုတ်ပြောပြောနိုင်တာဘသူဘသက်ကလည်းမလုပ်ဘူးဥစုလည်းမလုပ်ဘူးသူ့ဥစုလည်းမလုပ်ဘူးဟုတ်နော်အဲ့လိုဖြစ်တာဆိုတော့ဘာမှမဟုတ်တဲ့ခါငြိမ်းချမ်းကြပါစေငြိမ်းချမ်းကြပါစေနဲ့ပဲပြီးနေရဆိုတဲ့ခါကျတော့လုံးဝဖြစ်ဘူးဒါပါလဲလို့မေးရင်ဖရာဗုဒ္ဓတရားကိုရွတ်တာရွတ်တယ်ရွတ်နေအောင်တက်လဲတင်တယ်သူကအဲတင်ပြီးလို့တခါကိုတက်ပြီဆိုရင်သူများတင်နေတယ်လို့ရှင်းလဲသူကတင်ပေးတယ်ဒါပဲလုပ်တယ်သူများစီကတင်တယ်ကိုတက်ပြီဆိုရင်သူများကိုတခါတင်ပေးတယ်တခါတက်တယ်တင်ရတဲ့သူမဟုတ်တဲ့တခါဒကမဆိုလဲဟောပြောပေးတယ်ဟောပြအဲဟောပြောပေးတာပဲလောက်တာပဲဘလို့မှလည်းမဖြစ်ဘူးနော်အဲမကျင့်ပြီးတော့မပြဘူးသူများကိုလည်းအကျင့်လည်းမခိုင်ဘူးပြတော့အဲလိုပြောတော့အကျင့်မခိုင်တဲ့အတွက်ဟောဒီတိုင်းပြည်ကြီးဟာတကယ်လို့သာဘုရားဟောတဲ့တရားအတိုင်းမေတ္တာပို့ပြလိုက်မယ်ဆိုရင်ဟောဒီစစ်တပ်ကြီးဟာမေတ္တာစစ်တပ်ကြီးဖြစ်သွားမယ်မေတ္တာစိတ်ဓာတ်ကြီးဖြစ်သွားရင်တိုင်းပြည်သူတွေဟာသူတို့ဘောမှာဘလောက်ပဲလူတွေတထောင်မကတတ်ခဲ့တတ်ခဲ့အဲဒီခါလေဟာစိတ်ဓာတ်ရလူတော်တွေပါလားတဲ့ဆိုပြီးအကုန်လုံးကိုချစ်ကြခင်ညာကျင်နာကြလိမ့်မယ်ဗျာနော်အ
အဲ့လိုဆိုရင်ဟောဒီတိုက်ပြရခုနေဆိုရင်တိုက်ပါမလားဗျာတိုက်ပါဗျာအေးချမ်းနေတော့ပါဗျာတော့ဟုတ်ပါအခုကတော့အဲ့လိုမအေးချမ်းတာဟာဘာဖြစ်လို့မအေးချမ်းတာလဲလို့မေးလို့ရှိရဲ့ဟုတ်တော့နောက်ဆုံးပြီးတရားခံကြတာတော့အဲ့ဒီဘုံကြီးမကြဘူးလားအဲ့ဒီဘုံကြီးကနေသာအေးချမ်းတဲ့ဟာကတော့တကယ်နီလန်းပေးလိုက်လို့ရှိရင်အခုအေးချမ်းတော့မှာပေါ့နော်ဟုတ်ပါဗျာကဲသူတောင်းသူရှိပါရဲ့နဲ့တောင်းမှာသူ့အပြင်အေးချမ်းတဲ့ဟာကိုသူမပြနိုင်ခဲ့ဘူးနော်အဲ့လိုဆိုရင်ထေရဝါဒတရားတော့ဘာမှအတုံးမကြဘူးလို့ဆိုတာကြီးကိုခုဒါပြောလိုက်တာဗျာနော်။ဟောတမီးလေးလည်းထေရဝါဒကိုးပဲပါနော်။တုံးမကြဘူးဗျာနော်မင်းတို့။ဘောဆိုငါကတော့အခုလိုခဏတွေ့ရတော့မလို့ပြည့်ပြည့်ခါခါပြောလိုက်တာပါနော်အတုံးမကြဘူးလို့ဆိုတာနော်။ဟုတ်ဘူးနော်ဒါလည်းဒီတိုင်းပဲဗျာနော်။တုံးမကြဘူးကွာ။အဲ့တော့ထေရဝါဒငါတို့ကထေရဝါဒဘာသာမဟုတ်ဘူး။တို့ကဗုဒ္ဓဘာသာပဲ။ဟုတ်နော်။မာယာနာဘာသာလည်းမဟုတ်ဘူးသူကဗုဒ္ဓဘာသာပဲနောက်ဝစီရာယာနာဘာသာလည်းမဟုတ်ဘူးဗျာသူကဗုဒ္ဓဘာသာပဲဗုဒ္ဓဘာသာလို့ဘုရားဘာလို့ပြောရတာလဲဆိုတော့ဗုဒ္ဓစစ်စစ်ကပြောခဲ့တဲ့စကားရဲ့အနက်အဓိပ္ပာယ်ကဘာလဲလို့ဆိုတော့ရှားရင်ဖွေရနေပြီးတော့ဒီတိတိသွားတာလေကွာအော်ရှင်းဘဝနောက်ဘဝတွေဗျာမဟုတ်ဘူးတဲ့ဆိုတာတိသွားတဲ့ခါကျအဲရှင်းဘဝနောက်ဘဝမဟုတ်ပါတော့ငါဖျားရဲ့တပည့်လုံးမဲ့သူပဲလုံနေတဲ့သူပဲတပည့်လုံတဲ့သူကဖះကိုကြော်ပြီးလုံအောင်ဖះကရှိဘောနောက်ဘောမပြောဘူးဆိုနေမှာတော့ငါဘာလို့အဲ့ဒါယူပြောပါလဲဆိုပြီးတခါလာကဲငါလည်းမယူဘူးကွာဆိုတော့ငါတော့ဒီရှိဘောနောက်ဘောယုံတာဖြစ်မရှိဘူးလို့တော့ငါပြောချင်တယ်ဘာဖြစ်လို့မရှိဘူးလို့ပြောချင်တာလို့ဆိုတော့ငါရဲ့ရှိဘောနောက်ဘောအယုံကဖះပဲဟောတာဟာဘုန်းကြီးတွေငါတို့ဘုန်းကြီးတွေလည်းမတိဘူးဟာအတို့အမေတို့လည်းမတိဘူးဟာငါတို့ကိုပြောတာပြောခဲ့တာအဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်တကယ်ဘုရားဟောတာဆိုတဲ့ခါကျငါကတော့ငါကိုဘုရားပေးမယ်ကွာဒီကွာဘာဘယ်သူတောင်းတောင်းငါကိုမပေးဘူးလို့ဘုရားပဲပေးမယ်ဆိုပြီးတော့အဲပေးတာဘာလို့ပေးအောင်ဆိုရင်နောက်ဘဝအတွက်ပေးတာဟာတကယ်နောက်ဆုံးဝိကျဘုရားကနောက်ဘဝမပြောဘူးလို့ဆိုတဲ့ခါကျဟာဘုရားကမပြောဘူးတဲ့ဟာအဲ့လိုဆိုရင်ငါကတော့ယူလို့မဖြစ်ဘူးလို့အဲ့လိုနဲ့အာနောက်ဘဝကိုပဲခဲ့တာဗျာအဲ့ဒါမင်းတို့လည်းနောက်ဘဝပဲကြလို့ပြောရမှာဗျာနော်အာစကားတစ်ခါကြားဦးတာနဲ့တော့လည်းဘယ်လုံနိုင်မှာလဲလို့မင်းတို့မလုံကြနဲ့လို့ဒီလိုဆိုလိုတာပေါ့နော်ကဲမင်းတို့အဖေတို့အမေတို့ဆိုရင်တကယ်ကိုကိုတို့လည်းပဲကြပြီဗျာနော်ငါတို့မင်းတို့အဖေတို့အမေတို့လည်းမကမင်းတို့အဖွားပေါ့နော်အဖေအမေချင်းနဲ့နော်ပါဗျာကဲဖွားကြီးကွာတက်80လောက်ရှိနေတော့80ကျော်လောက်ဖြစ်ရတာပါနော်အဲ့လေတော်လေယောဂီဝကြီးနဲ့သူတို့လာကြတဲ့ခါကျတော့အဲ့တော့တမီးလည်းပါတယ်နော်ပါတယ်ပါတယ်အဲတော့ตาလည်းသမက်လည်းပါတယ်ရှင်နဲ့နော်သမက်ပါသမက်ပါဟုတ်လားตาကြီးလားตาကြီးပါတယ်အဲ့တော့ตาကြီးတွေသမက်တွေကတော့ဒါတို့ရေးမကြည့်ပါဘူးလို့အဖွားကြီးပဲသူဦးစားပေးပြီးပြောရမှာပေါ့ဆိုပြီးတော့အဖွားကြီးရဲ့ယောဂီဝကြီးနဲ့လာတာဆိုယောဂီပင်တရားထိုင်ရတာလည်းပင်ပန်းရတာလွန်ဟာဥစ္စာကြီးပဲအဲ့လိုဆိုတော့အဖွားလို့ဘာတရားထိုင်တာဟာရှင်းဝနောဘဝအတွက်ဖြစ်မှာနော်လို့ဆိုတော့ဟုတ်ပါတယ်ဟုတ်အေးရှင်းဝနောဘဝလို့ရင်တော့ခမည်းဘုရားဘာသာမဟုတ်ဘူးဟုတ်တော့အဲ့လိုဖြစ်တဲ့အတွက်ဘုရားခမည်းအားထုတ်ရတဲ့တရားဘုရားဘာသာတရားမဟုတ်ဘူးထေရဝါဒဘာသာတရားဟုတ်တယ်နော်အဲ့လိုဆိုတော့အဲ့လိုမျိုးလို့ဘုရားဘာသာဖြစ်အောင်တဲ့ဆိုရင်ဘုရားကရှင်းဝနောဘဝမပြောဘူးထေရဝါဒကပဲရှင်းဝနောဘဝပြောတာအဲ့လိုဆိုရှင်းဘောနောဘောအယုံနဲ့ခင်ဗျားအားထုတ်တဲ့အခါကျတော့တော်တော်ကိုတာအခက်ခဲဖြစ်မယ်တော်တော်ကိုလည်းအပင်ပန်းဖြစ်မယ်ခင်ဗျားရှင်းဘောနောဘောဆိုတာအယုံဆုံးလူစီကျုပ်နေမှာပါဗျာလို့ခင်ဗျားတို့ယုံတာတော့နဲပါလိမ့်မယ်လို့ကျုပ်ဆိုရင်တဘွားလုံးခင်ဗျားပဲပေးမယ်လို့ကိုလှုပ်တာလို့ကျုပ်တို့လည်းပဲငယ်တုန်းကဆိုတာတော့ကိုလည်းငယ်တုန်းကယောက်ျားလေးလို့ဆိုတဲ့အခါကျတော့ဥပလီယောက်ျားလေးရလို့ယောက်ျားလေးစိတ်ဓာတ်တော်တော်ရှိပါတယ်လို့တော်လေးရှိဘယ်လိုဖြောက်ဘလို့ဘလိုဖြောက်ဘလို့အမျိုးမျိုးဖြောက်ပြီးတော့ကိုကဲဘယ်လိုမှမဖြောက်နိုင်ဘူးဆိုရင်တော့မင်းတော်တဲ့သာသွားနေတော့လို့အဲဘုရားတော့တော်တဲ့တော်ထွက်တာကတရားထုတ်ဖို့ထွက်တာမဟုတ်ဘူးဘာတော့အဲ့လိုပဲယောက်ျားလေးရဲ့စိတ်ဓာတ်မျိုးပျောက်နေအောင်အတွက်ဘာလို့ဆိုရွာမှာနေမြို့မှာနေရင်ကတော့မိဘလေးတွေကလည်းရှိနေဆိုယောက်ျားလေးစိတ်ဓာတ်ကလည်းမပျောက်ဘူးပြန်နော်ထထလာတာပဲအဲ့လိုဆိုတော့အဲမဖြစ်ဘူးလို့ဒါရှိဘောနဘောအတွက်တောထွက်ရမယ်ဆိုပြီးတော့အဲတောထွက်တာဗျာနော်အဲ့လိုမျိုးလို့တောထွက်တာတောထွက်တဲ့အခါကျမှဟောခုနကပြောတဲ့ဗုဒ္ဓဇီကိုသွားနောက်ဆုံးဝင်ဗုဒ္ဓဇီသွားတဲ့အခါကျတော့ဗ
ဟုတ်လားရှင်းဝနာဝသူမပြောဘူးတဲ့လို့သိတာနဲ့မို့လို့ဟိုကနေပြီးတော့ရှင်းဝနာဝကိုပယ်လိုက်တာဗျာဟာငါတို့ဖះမပြောနေပါတော့ငါတို့ဆရာဖြစ်တဲ့ဥပိ္ပစေတွေနဲ့တို့ဥပိ္ပစေဆရာရဲ့ဥပိ္ပစေတွေဘယ်ဘုန်းကြီးတွေကပဲရှင်းဝနာဝပြောပြောငါတို့အခုစတည်ရတာဖះမပြောတာသေးသေးချာချာကိုစာထဲမှာကိုခါတတုတ်လည်းမဟုတ်နှစ်တုတ်လည်းမဟုတ်တုတ်တယ်အများကြီးကိုသူပြောခဲ့တာဟာငါတည်ရတာဆိုတော့အေးဒါတော့ဖြစ်ငါတော့ဖြစ်ဘသူပဲဗုဒ္ဓဘာသာဒီပဲယူနေနေနဘဝရှိဘဝနဘဝတွေယူနေနေငါမယူတော့ဘူးငါတယောက်တည်းကြာရင်ကြာပါစေလို့ငါမယူတော့ဘူးဆိုကဲအဲ့လိုမျိုးလို့ဟိုးဆိုလို့ရှိရင်ရှိဘဝနဘဝကိုပယ်ခဲ့ရတာနေပြီးတော့ဟာဟောဒီဗုဒ္ဓတရားစစ်စစ်ကိုဘိုးကရလာတာဗျာနော်အဲ့လိုဆိုတော့ဗုဒ္ဓဘာသာစစ်စစ်ဖြစ်ရှင်နေဆိုရင်မင်းတို့ရှိဘဝနဘဝကိုဖယ်ကြလို့ဒီလိုပြောမှာဗျာနော်မှန်ပါဗျာဟုတ်ပြီနော်ဒါလည်းပဲအဲ့လိုပဲသားရဲ့ဟိန္ဒူဘာသာလည်းပဲရှင်းဝါနဘဝဘာသာပဲဗျာနော်ဟောတမီအရင်းရဲ့ဒါဘာသာလည်းပဲရှင်းဝါနဘဝဘာသာပဲဖြစ်မယ်နော်တမီရဲ့ယောက်ျားဖြစ်တဲ့ဒါဟောကိုခေတော်ကြီးပေါ့နော်ကိုစော်လည်းဘာထူးပါသူလည်းပဲဟိန္ဒူဘာသာပဲပေါ့နော်ဟိန္ဒူဘာသာနေပြီးတော့ဟိန္ဒူဘာသာတရားတော်ဒီနေ့တော့မကြိုက်ဘူးကဆိုတော့သူဗုဒ္ဓဘာသာပြောင်းလိုက်တာပေါ့နော်ကဲပြောင်းလိုက်ပြီဆိုတော့ကြာတကယ်ဗုဒ္ဓဘာသာတော့သူလည်းဗုဒ္ဓဘာသာစစ်စစ်ပဲသိပါတော့ထေရဝါဒဘာသာကြီးကိုဗုဒ္ဓဘာသာလို့ထင်တာဆိုတော့ထေရဝါဒဘာသာလည်းပဲရှင်းဘောနဘွားယူတာပဲဟိန္ဒူဘာသာလည်းရှင်းဘောနဘွားယူတာပဲဗျာနော်တကယ်ကြတော့ဒါထေရဝါဒဘာသာရှင်းဘောနဘွားယူပြီးလို့ကျွန်တော်ဥက္ကိစောလည်းပဲဘုန်းကြီးလုပ်တယ်ဟောဘုန်းကြီးလုပ်တယ်ရှင်းဘောနဘွားနဲ့ပဲအတိနဲ့ပဲလုပ်ရတာပေါ့နော်နောက်ကြတဲ့ခါကျသူ့ရဲ့အကူကြီးကထင်တယ်နော်ကိုရနေပြီးတော့အဲသူသားနေပြီးတော့တစ်စင်တိတာပါဗမေဘေးကလာကျုပ်မြောက်ကလာမှာနေတော့မြောက်ကလာကိုအဲညွှန်းတာပေါ့နော်မြောက်ကလာလာလိုက်လို့ကျုပ်တရားလည်းနာလိုက်ဟောသူဒါကရှိဘနာဝါပြတ်သွားတော့ဗျာနော်ရှိဘနာဝါပြတ်သွားပြီဆိုတော့တော့ကိုသူကဒါကရအယူတရားဖြောက်သွားပြီနော်ယူတရားဖြောက်သွားတဲ့ခါကျအကုန်လုံးကောင်းကုန်ကြတာလို့သူပြောကြတယ်နော်အဲ့တော့ရှိဘရဲ့ကလည်းစလုံလုံထွားရနော်မြောက်ကလာရောအမုံလေးတွေစရောက်နေတော့နေပါပါနော်ကဲဗျာအကုန်လုံးကိုအရှင်းပြေးသွားတော့တာဗျာနော်အဲအဲ့လိုမျိုးလို့အရှင်းပြေးသွားတဲ့အခါကျတော့တော်တော်ကိုတာဟာကျသွားတာလို့ပြောကြဆိုနော်တကယ်တော့လူအနှောက်ယှက်ပေးတာတွေဟာလူအနှောက်ယှက်ပေးတာလူရဲ့မတိတာဟာနဲ့အနှောက်ယှက်ပေးတာဟုတ်နော်ဘာတွေတိရပါတော့လူတိစရာတွေကလည်းများပါပြီးတဲ့လို့သူပြောမှာပေါ့နော်လူတိစရာတွေကများပါပြီးတဲ့လို့ဆိုပြီးဘာတိရပါတော့လို့ဆိုတဲ့အခါကျတော့တကယ်တော့ကိုယ့်ရဲ့ကိုကိုရဲ့အနေထားလေးပေါ့ငါမမွေးရဘွားလာတာဆိုချင်ရောကိုသိနေတာကြီးอ่ะအတိမားကြီးဗျာနော်အဲ့တော့ငါမမွေးကလာတာအခုငါသေးပြီးသွားရင်နောက်ဘွားသွားရအောင်မှာလို့ဆိုတာလည်းပဲဟောဒါလည်းအတိမားကြီးဗျာနော်ဒီအတိမားကနေပြီးတော့လူကိုထုံတုံတုံတို့လုံတုံတုံတို့လုံတုံတုံနာတတတို့ကိုလုံးဖြစ်စီတာဗျာနော်အဲ့တော့ပထမဆုံးကတော့အဲ့ဒီအထုံအလုံးတွေကိုတခါလဲပြီးတော့ဆိုလို့ရှိရင်တော့မှာတော့အေးငါတိတဲ့ဟာတွေပဲငါယက်တိမယ်ငါမတိတဲ့ဟာနဲ့တော့ငါမယက်တိဘူးလို့ကျုပ်ဆိုရင်အဲ့ရှိဝနောဝယူဆကိုငါလည်းတိတာမဟုတ်ဘဲနဲ့ငါဘုရားကလည်းပဲတခါမပြောဘဲနဲ့ဆိုတဲ့ခါကျငါမတိပေမဲ့လည်းငါဘုရားကပြောတာဆိုရင်ငါလက်ခံမှာပေါ့လို့ကိုယ်ငါဘုရားကမပြောဘူးလို့ဆိုတဲ့ခါကျတော့ဟာငါလည်းဘယ်လက်ခံလို့ဖြစ်တော့မလဲဆိုပြီးစကားလာကျုပ်ကနေပြီးတော့အဲ့ဒါလေးရက်လက်ရာနေပြီးတော့ဟောအဖေကတရားစီကိုကျုပ်ကလည်းတော်ထဲမှာနေရဆိုတော့တဖြည်းဖြည်းတဖြည်းဖြည်းနဲ့တခါတည်းအတိတရားတွေရရလာတာဗျအဲ့တော့ပြောမစင်တော့တရားလို့ရင်တရားရပါပဲစီဝါလို့ရင်စီဝါရပါပဲကျုပ်ဒီလိုပြောချင်တယ်နော်စီဝါလို့ရင်စီဝါမရတာဘာဖြစ်လို့မရတာလဲလို့ဆိုရင်တော့လူတွေပားကြလို့မရတာဟုတ်နော်တရားလို့ရင်တရားမရတာလည်းဘာဖြစ်လို့တရားကြီးပားကြလို့မရတာမမားရင်တော့စီဝါလို့ရင်စီဝါရပါပဲတရားလို့ရင်တရားရပါပဲစီဝါလို့ရင်ဘာမားလို့လဲလို့မေးဟိုလိုလေခေါကလေးစားချင်တယ်ဟိုလိုဝတ်ချင်တယ်သူလုံးကြတာမဟုတ်လားအဲ့လိုဆိုကိုရှာလို့ရတယ်စီဝါလုတ်တယ်ဆိုတော့ကိုအားထုတ်ရတာမဟုတ်လားကိုလုံအားတွေကိုအားထုတ်ရတာဆိုတော့ဒီလုံအားတွေကိုလုံအားတွေအားထုတ်လို့ရလာတဲ့ပိုက်ဆံကိုဟိုဟာတုံးချင်တယ်တုံးလိုက်ဒီဟာတုံးချင်တယ်တုံးလိုက်နေဆိုတော့ပါကြတယ်ဟိုလိုလုံးမှကောင်းမှဒီလိုဒီဒီရကိုသွားရင်တော့ဒီဝတ်စားဟိုဝတ်သွားမှဖြစ်မှာဒီစားစားလည်းစားမှဖြစ်မှာဒီလိုမျိုးတွေအမားတွေမားကြတာမဟုတ်လားဟုတ်ပါဗျာ
အဲ့ပြောလို့ရှင်တော့မှားတာဘာဖြစ်လို့မှားတာတော့လို့ရှင်တော့အဲ့ဒါတွေပါမှန်တယ်လို့ထင်လို့မှားတာပေါ့နော်အဲ့ဒါတွေပါဘာလို့မှန်တယ်လို့ထင်တာတော့လို့ရှင်တော့ကိုနံပါတ်1အာဘယ်ကလာတာလဲလို့မသိဘူးလေမသိတာဆိုတဲ့အခါကျတော့လူကကိုစာစောကကိုမသိဘူးကိုမသိရနေတောက်ကြတဲ့အခါကျတော့ကိုကလူဟာလူဆိုတာအဖွဲ့အစည်းရှိတယ်လူအဖွဲ့အစည်းကအဖွဲ့အစည်းစီးမြင်လဲရှိတယ်ကိုယ်ကလည်းလူအဖွဲ့အစည်းဝင်ဖြစ်တယ်တကယ်တော့လူအဖွဲ့အစည်းဆိုတာလည်းပဲအဖွဲ့အစည်းစီးပြင်းရှိတယ်အေးအဲ့လိုဖြစ်တယ်ဆိုတော့မတည်ဘူးမဟုတ်လားမတည်တဲ့အခါကျတော့ဟိုလိုမှဒီလိုမှဟိုလိုလိမ်ပြောရင်ကောင်းမယ်လို့မှန်မယ်လို့ထင်ဒီလိုညာပြောရင်မှန်မယ်လို့ထင်ပေါ့ဗျာရှိကြတာလည်းမဟုတ်လားအဲ့တော့ပြောမယ်ဆိုရင်တော့အမားဆိုတာတော့တထိုလေးမှမတုံ့ပြန်ဘူးစိနေအမားတုံ့ပြန်ရင်တော့အဲ့ဒီအမားကနေကြီးလာမှာပဲဒီအမားလည်းမပယ်ဖြတ်နိုင်ဘူးဖယ်ရှားနိုင်ဘူးအဲ့လိုဖြစ်တဲ့အခါကျတော့လူဟာအဲ့ဒီအမားစမားတာဘာမှလို့ဆိုတော့ကိုမိဘကနေပြီးတော့ရှေးဝါနောက်ဘဝပြောတာဟုတ်ဗျတမကိုမိဘကရှေးဝါနောက်ဘဝပြောတော့အဲငါမိဘကလည်းသူ့မိဘကိုပြောတာသူ့မိဘကလည်းသူ့မိဘကိုပြောတာအကုန်လုံးဆရာသမားတွေကလည်းပြောတယ်ခါတခြားလူကြီးကရှေးလျားပြီးလာခဲ့ပြီဆိုတော့ဒီအမားဘယ်သူပဲနိုင်မှာတော့မနိုင်ဘူးဒီရှေးဝါနောက်ဘဝမယူဘူးလို့ဆိုတဲ့ဟာကျွတ်တို့ဖရာတမရှင်တော့ဘာသာရေးတဲ့မှာခရီးရလည်းယူတယ်မွတ်စလင်လည်းယူတယ်ဟိန္ဒူလည်းယူတယ်ယောရာဗုဒ္ဓဘာသာလည်းယူတယ်เนาะအကုန်လုံးကဘာသာတရားတွေမှန်သမျှတွေကလည်းရှင်းဖို့တော့ဘာယူတာကြီးတယ်ပဲเนาะအဲ့တော့ဘာဖြစ်လို့ယူတာလို့ဆိုရင်တော့တို့ကဒါမှားကြလို့ပေါ့เนาะမှန်ပါဗျာတကယ်တို့သိတာလည်းမဟုတ်ပဲねတို့ယူတာဗျာเนาะမှန်ပါဗျာအဲ့လိုဖြစ်တယ်အဲ့ဒါဖြစ်တဲ့အတွက်အဲ့သားကြီးအဲ့ဘာစီဝါတွေလုံနေအဲ့ဒါပဲရှင်းဖို့တော့ဘာတွေယူနေねเนาะရှိဘဝနောက်ဘဝတွေမယူရင်ဒီလိုဆိုရင်ငါလဲတွက်တယ်ရှိဘဝနောက်ဘဝမယူရင်အကုသို့ဆိုတာလည်းမရှိတော့လေလားကုသို့ဆိုတာလည်းမရှိတော့လေမလားပေါ့ဘာလို့ဆိုတော့ကုသို့လို့ရင်နောက်ဘဝကြရင်ကောင်းမှုဖြစ်မှာ哦အကုသို့လို့ရင်နောက်ဘဝကြရင်ဆိုးဖြစ်တွေဖြစ်မှာ哦အဲနောက်ဘဝတွေဆိုတာနောက်ဘဝဆိုတဲ့ဆိုးဖြစ်တွေလို့အဲကောင်းဖြစ်ကောင်းမှုတွေလို့ဆိုတာကအဲ့နောက်ဘဝရှိမှဖြစ်လို့ရမှာဆိုတဲ့အခါကျတော့အဲ့တော့ဘာလို့ဖြစ်တယ်လဲမရှိဘူးမဖြစ်ဘူးလဲမရှိဘူးလို့ဆိုလို့ရှိရင်ဘာပြောကြရမရှိဘူးလို့ဆိုလို့ရှိရင်ကတော့အဲ့ဒီမှာသွားဖြစ်လို့မရဘူးမရှိရင်တရားကုလို့ဆိုတာရှိပါမလားတရားအကုလို့ဆိုတာရှိပါမလားတဲ့ဆိုတဲ့ခါကျဟောမရှိဘူးဗျာဟာဒါလို့ဒါလို့ဆိုရင်တော့မဖြစ်ဘူးဟာလို့ကုလို့တော့အကုလို့ဆိုတာရှိမှာကိုဖြစ်မှာဗျာလို့ဘာလို့ဆိုတော့ဒီလူကိုလူကောင်းလို့သတ်မှတ်တယ်လို့ဒီလူကိုလူဆိုးလို့သတ်မှတ်တယ်လို့ဆိုတာလူတွေကိုတို့သတ်မှတ်နိုင်နေတာပဲလို့ဘာဘာနဲ့သတ်မှတ်တာလို့ဆိုရင်တော့အာ तू မကောင်းဖို့လုပ်တယ်လို့မကောင်းဘူး तू အပြစ်ရှိတယ်လို့သတ်မှတ်တာပေါ့လို့ तू ကောင်းဖို့လုပ်တဲ့သူ तू ကောင်းကျိုးရှိတယ်လို့ तू သတ်မှတ်တာပေါ့လို့ဟာဒါလို့ဆိုရင်ကောင်းကျိုးနဲ့ကောင်းပြစ်ကအဲကောင်းကျိုးနဲ့တခါလဲဆိုးပြစ်ကဒီမာရင်ဖြစ်တာဟာလို့ဟောအဲ့လိုတိသွားတဲ့အခါကျတော့အဲကောင်းကျိုးနဲ့ဆိုးပြစ်ကဒီမာဖြစ်တယ်ဆိုရင်ဒီဟာကောင်းတာလုပ်တာနဲ့မကောင်းတာလုပ်တာကနောက်ဘဝကြမှာသွားဖြစ်မယ်လို့ဆိုတာမဟုတ်ပါလားပေါ့ဟောဒါကြောင့်မို့လို့ကတို့ဗျာအဲ့ဒါကိုမပြောတော့တာဟုတ်လို့အဲ့ဒါတိသွားတာဗျအဲ့တော့ဆိုလိုတာကတော့အစဆုံးဘာဖြစ်လဲ7ကျော်လိုက်ဗျာဩ7ကျော်သားပြီတင်းတော့ဒါဖြတ်တော့ပါကြိုက်ပါဗျာနော်ဟုတ်ပြီအဲ့ဒါဆုံးစားခင်တရားပွဲပေါ့နော်ဆုံးစားခင်တရားပွဲကတော့အဓိကဘာပြောသလဲလို့ဆိုတော့ရှင်းဘဝနောက်ဘဝဆိုတာကိုလာတယ်ဆိုရင်ကိုလက်သာကာပြီးတော့လာအဖေရှားလိုက်တော့လို့ပြောလိုက်တော့เนาะပြောရမှာပေါ့เนาะနည်းနည်းမှအဲ့ဒီဟာနောက်ကိုလိုက်မသွားမိကြပါစေနဲ့လို့သူပြောရမယ်အသားရဲ့ဟိန္ဒူလည်းအဲ့တိုင်းပဲပြောရမယ်ဗျာเนาะသားရဲ့ဟိန္ဒူကလည်းပဲရှိဘောနောက်ဘောတော့ဖြစ်ဒါအပြဆုံးပဲပေါ့เนาะအဲမင်းတို့ဟိန္ဒူကနေပြီးတော့ပြရာနေပြီးတော့တို့ရဲ့ရိုးရာဗုဒ္ဓဘာသာထေရဝါဒထဲမှာရောက်လာတာဗျာเนาะအဲလို့ဆိုတော့အဲ့ဒါယူရဲ့သားလက်ခံမှာပဲကဲတမကြီးလည်းခါမှာပဲတော့ကဲလို့မဖြစ်အောင်ကတော့ရှင်းဘဝနောက်ဘဝဆိုတာကတော့အာငါတို့ကလူပဲလူကမတိတဲ့လူပဲမတိတာကြီးကိုဘာလို့လူကနေလက်ခံရလဲသူများလိန်တိုင်းတာကိုကနေလက်ခံနေရရဘယ်နဲ့လုံးလဲနော်အဲလို့ဖြစ်မှာပေါ့အခုပါတဲ့ရဖြားဆိုတော့ဂျာဖြားဂျာဖြားရဖြားဟုတ်လားအဲ့ဒါလည်းလိန်လိုက်တာလေဟုတ်နော်ကျွတ်တို့ဘေးဘောမှာကိုစုဆိုတဲ့ကျွတ်တဲ့တပည့်တယောက်ကပြောတယ်မေဟုံးကကိုကတခါတည်းသိမ်းပေါင်းကိုဘယ်လောက်ဆိုလား9000 8000လောက်ပါ9000 8000လောက်ပါသွားနိုင်တယ်တဲ့ရက်ကလေးပဲရှိတယ်เนาะအဲကြားဖြင်းကနေလိန်လိုက်တာကဲအဲ့လိုမျိုးလို့သ
ူကလိန်တာလေလူကြီးကြိုက်ဆရာကောင်းတယ်ပတ်စံတသိန်းသာချီးပါတဲ့သူတို့ပေးပါဗောတနေ့တနေ့ကိုပတ်စံ6000 6000ရစီရမယ်လို့ပဲနဲ့ပတ်စံတသိန်းရှိတာနဲ့ပတ်စံ6000ကရလာမယ်ဆိုရင်တော့ဘယ်ထီတော်ထိုးကြသေးတာပဲပဲအဲ့ဒါတော့လုံးကြတော့တာဗောနော်ဟာပတ်စံတသိန်းရှိရဲ့ငါတို့ထပစားလောက်တယ်ကွာ6000ဆိုရင်ထပစားလောက်တာပဲဗောအဲ့လိုဆိုတော့ငါတော့ပတ်စံလေးတသိန်းတော့ရအောင်လုပ်ပေးကြပါအဲ့ကြည့်ပေးကြပါငှားပေးကြပါတော့တူထင်တဲ့လူကြီးဘောနော်အဲရပြီဆိုရင်တော့ဝက်ဆန်တသိန်းကဟောတလားလောက်ရှိလို့နောက်ဆိုလို့ရှိရင်ကတော့အဲ6000ဘောကလည်းပဲ30လောက်ဖြစ်လာပြီဟုတ်တော့လားနော်ဟောဒါဆိုရင်လည်း6000ဘော30လောက်ဖြစ်လာပြီဆိုရင်ကိုပဲတော်တော်ကိုများလာပြီပြောကြတယ်နော်ဟောတော့တသိန်းဖြစ်လာတော့ပဲနောက်3သိန်းဖြစ်လာပတ်စံ10သိန်းလောက်ဆိုလို့ရှိရင်တော့နေဦးဟာတစ်ခါတနေ့တနေ့ရတဲ့ပိုက်ဆံတွေပေါ့နော်အဲ့လိုမျိုးလို့လောဘတွေကဖြစ်တာပေါ့နော်အဲ့လောဘတွေဆိုတာဘယ်ဟာဖြစ်တာလို့ဆိုရင်တော့ဘာမှမသိရနေဖြစ်တာတော့ဘာမှမသိတယ်ဆိုတော့ဘာမသိတာလို့ဆိုရင်တော့ကိုယ့်ဘဝဘယ်လိုဖြစ်နေလဲဆိုတာတော့မှကိုမသိခြင်းမိလို့မသိတာလို့ပြောရမယ်နော်အဲဒါလည်းပဲလုံတီလုံနေဆိုရင်အဲ့တိုင်းပဲနော်အဲဂရုစိုက်ပြနော်ကဲဆိုလိုတာတော့ဖြစ်ပဲမသိတဲ့ဟာတွေကနေပြီးတော့ပဲမင်းကိုမှားစေနိုင်တာပဲလို့သူပြောရမယ်နော်အဲ့တော့မသိတာရဲ့အစဟာတော့ဖြစ်အဲ့ဒါဟာပဲဗျာနော်ကဲရှိဘဝနောက်ဘဝဆိုဘယ်ဘဝလိုသွားပါတော့ဘယ်တိပါလဲထဲရပါတော့ကဲဟုတ်ပြီအဲဒါဆွတ်သားကြီးကလည်းတိုင်းလာပြီဆိုတဲ့ခါကျတော့ကဲဒီမနေ့တော့ပြဒီလောက်နေပဲဒီကုန်းချော်တော့နော်ရှင်းဘဝနောက်ဘဝမယူဖို့ရတော့ပဲဒီစကားချင်းဖြတ်ထားလိုက်တယ်ဆိုပြီးတော့ဒါလေးပဲဝါသာနိုင်ကြပါစေလို့သူပြောပါတော့နော်ကဲဝါသာနိုင်တယ်ဆိုရင်သာဓုတော့ကျင်တော့ခေါ်ပြီးကြပါဗျာသာဓုသာဓု